တည်တည်ချာချာစမ်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူနဲ့ထိုက်တန်တဲ့ကြံတမ်းမှုလေးတော့ရှိနေပါတယ်။နည်းနည်းလေးကြံတာကိုတော့ချောတယ်လို့သုံးပြီးများများကြံတာကြတော့ကြံတယ်လို့ဒီလိုသုံးထားတယ်။ဒါကြောင့်ကြံတာမှလည်းမြတ်စွာဘုရားကတာဝရိန်သာနတ်ပြည်မှာတရားနာနေတဲ့နတ်တို့ရဲ့နတ်မြမတို့ရဲ့အစ္ဆာတရားအဓာတ်ကိုလိုက်ပြီးတော့နှစ်မျိုးဟောပေးတယ်။မာမှုသဘောပြောမှုသဘောကြမ်းမှုသဘောချောမှုသဘောလေးခုရှိပြီနောက်တစ်ခုပထဝီမာကတော့လေးတဲ့သဘောပေါ့တဲ့သဘောအလေးချိန်ပေါ့အရာဝတ္ထုတိုင်းမှာသူနဲ့ထိုက်တန်တဲ့အလေးချိန်လေးတော့ရှိပါတယ်ဒီအလေးချိန်ဟာပေါ့တာလည်းရှိခြင်းရှိမယ်လေးတာလည်းရှိခြင်းပါဘလောက်ပဲပေါ့ပေါ့သူနဲ့ထိုက်တန်တဲ့အလေးချိန်တော့ရှိတယ်ပေါ့ဒီတော့များများလေးတာကိုတော့လေးတယ်လို့သုံးပြီးနည်းနည်းလေးလေးတာကြတော့ပေါ့တယ်လို့သုံးတာအလေးချိန်ပဲနော်ဒါကြောင့်ပထဝီလို့သတ်မှတ်ပေးတယ်။အဲ့ဒီပထဝီဓာတ်က6မျိုးရှိတယ်။အဲ့ဒီ6မျိုးထဲမှာယောဂီတော်ကောင်းကဒီပိုင်းမှာကတော့အာနာပါနဖြင့်သူကစတုဒ္ဒဇံတမာတိအဋ္ဌိဆိုင်အောင်တမာတိထူထောင်ထားပြီးတဲ့ယောဂီတော်ကောင်းဖြစ်နေတယ်။ထိုစတုဒ္ဒဇံကိုအခြေခံပြီးတော့မှဒိဋ္ဌိဝိတ္တိစခန်းကိုတက်လမ်းမဲ့ယောဂီတော်ကောင်းဖြစ်နေတဲ့အတွက်ထိုကပုဂ္ဂိုလ်အဖို့ကတော့အစိမ့်တက်တက်ဖြစ်တဲ့ဒါလေးပါစပြီးတမာတိထူထောင်တဲ့ပုဂ္ဂိုလ်နဲ့တော့မတူတော့ဘူးနော်လင်းရောင်ကြီးစွမ်းအားတွေကဒီအချိန်ခါမှာအားကောင်းနေပြီဖြစ်တယ်ဒီသရုတ်ဒဇံတမာတိမှာထပ်လိုက်ပြီးတော့သရုတ်ဒဇံတမာတိရဲ့အရှုကအာယုံဖြစ်တဲ့အာနာပါနပရိဘကနမိတ်ကိုလွတ်ထားလိုက်တယ်လွတ်ပြီးတော့မှခန္ဓာအိမ်ထဲမှာမာမှုသဘောပြော့မှုသဘောကြမ်းမှုသဘောချောမှုသဘောလေးမှုသဘောပတ်မှုသဘောဆိုတဲ့ဒီပထဝီဓာတ်ကိုလိုက်ပြီးရှားဖွေမှာဖြစ်တယ်မမာတိရှိပေမဲ့လို့ရှားခွေပုံဤစနစ်ကပုံစံမကြရင်လည်းလွယ်လွယ်နဲ့တွေ့ခြင်းမှာတွေ့မယ်နောက်တစ်ခုကတော့ယိုစီးတဲ့သဘောနဲ့ဖွဲ့စည်းတဲ့သဘောယိုစီးတဲ့သဘောကိုဘက်ကရဏလက္ခဏာလို့သုံးပြီးတော့ဖွဲ့စည်းတဲ့သဘောကြတော့သင်္ခိတပိစုပဋ္ဌာနာဆိုပြီးတော့လက္ခဏာရတ္တပိစုပဋ္ဌာန်ထိုင်ပိုင်းမှာသုံးထားတယ်နော်အတူတူပါပဲတချို့နေရာမှာဒီဖွဲ့စည်းတဲ့သဘောကိုအဘန္ဒနလက္ခဏာလို့သုံးတယ်လက္ခဏာရတ္တပိစုပ္ပံပရထဘိုင်းကြတော့သင်္ကိဟိတပိစုပ္ပထနာလို့ပိစုပ္ပထံဆိုပြီးတော့ပြောင်းပြီးသုံးထားပါတယ်ဘူရတဲ့သဘောအေးတဲ့သဘောကဒီဇောတထောက်တဲ့သဘောတွန်းတဲ့သဘောကဝါယောတပြီးတော့ဒီဓာလေးဘက်ကိုခန္ဓာအိမ်နဲ့မှာရှုတဲ့အပိုင်းမှာတကလံပိအတ္တနောရူပကာယအာဝဇိတဝါဆိုပြီးမိမိရဲ့ရူပကာယတစ်ခုလုံးကိုချုံငုံပြီးရှုဖို့အထက်ကရာဆရာတော်ကသတ်မှတ်ပေးထားတယ်။ဒါတော့ရူပကာယတစ်ခုလုံးကိုချုံငုံပြီးရှုတဲ့အပိုင်းမှာယောဂီသူတော်ကောင်းကဉာဏ်မကျက်စားနိုင်ဖြစ်နေခဲ့ရင်တော့နောက်တနည်းထပ်ဖွင့်ထားတယ်နော်။အထဝါပဏယေဤမေစတုဏမဟာဗုဒ္ဓနာနိဒ္ဒတဘာဝတသနာထံဓမ္မသေနာပတိနာအထိဉ္စပတိစနှာရုံစပတိစမန္တိစပတိစသမေစပတိစအာဂါသောပရိဝါရီတောရူပံတွေဟသင်္ခံကိစ္စတိတိသတ္တရောကုထာတာဟုတ်တာတေသူတန်တံအန္တရာနုဒ္ဒရိနာညာနာဟထေနဝိနိဘုဇိတဝဝိနိဘုဇိတဝယောဣတိသူထတ္ထဘာဝခရဘာဝအယံပထဝီဓာတုတိပုရိမာနိယေနေဝဓာတုယောပရိကေတဝပုဏ္ဏပုဏ္ဏပထဝီဓာတုအဘောဓာတုတိဓာတုမဋ္ဌတောနိသတ္တတောနိဇီဝတောအောဇိတဗ္ဗမနတိကာတဗ္ဗပိဿဝခိတဗ္ဗံဆိုပြီးဒီလိုဖွင့်ထားပြန်တယ်နောက်တနည်းကတော့ဒီမဟာဗုဒ္ဓလေးပါတို့ရဲ့နိဒ္ဒတဘာဝပုဂ္ဂိုလ်တ attva ဇီဝအတ္တမဟုတ်တဲ့သဘောကိုထင်ရှားပြဖို့ရန်အတွက်ဓမ္မသေနာပတိအမည်ရတော်မူတဲ့တရားသေးစစ်သူကြီးအရှင်သာရိပုတ္တရာကိုရောမြတ်ကမဟာဟဋ္ဌိဘဒောဗမအတုဒ္ဓမှာဟောထားတယ်တဲ့နော်အထိဉ္စပတိစ္စနှာရုံစပတိစ္စမန္တင်စပတိစ္စသံမင်းစပတိစ္စအာဂါသောပရိဝါရီတော်ရူပံတွေဝအသင်္ခံခိစ္စတိအယောကိုအစွဲပြီးအကြောကိုအစွဲပြီးအသားကိုအစွဲပြီးအရေတူအရေဘကိုအစွဲပြီးအာကာသတ္တချံရံထနေတဲ့သဘာဝကိုရုပ်လို့ခေါ်နေတာပါလို့ဒီလိုအရှင်သာရိပုတ္တရာကိုရောမြတ်ကဟောထားတယ်အယောရဲ့အကြောရဲ့အသားရဲ့အရေရဲ့ဆိုပြီးကုဋ္ဌတ္တလေးခုဟောထားတယ်အဲ့ဒါကြောင့်အဲ့ဒီအယောအကြောအရေအယောအကြောအသားအရေလို့ခေါ်ဆိုအပ်တဲ့ထိုတို့ကုဋ္ဌာတအတွင်းတို့အကြတို့ဉာဏ်တည်းဟုသောလက်ကလေးတွင်ပြီးတော့ဝိနိဘုဇိတဝဝိနိဘုဇိတဝဉာဏ်နဲ့တလုံးစီတလုံးစီခွဲခြားစိတ်ဖြာပါတလုံးစီတလုံးစီခွဲခြားစိတ်ဖြာပြီးတဲ့အခါကျတော့မှပထဝီဓာတ်
အဘောဓာတိဇောဓာဝါယောဓာခေါ်တဲ့ဒီဓာလေးပါကိုသိသိပါသိသိပြီးတဲ့အခါကျတော့မှဗဒဝိတအဘောဓာတိဇောဓာဝါယောဓာဆိုပြီးတော့ကျင်းဖန်များစွာထပ်ခါထပ်ခါရှုနေပါဓာတဘောအစုအပုံအဖြစ်ထင်အောင်မြင်အောင်ရှုပါပုဂ္ဂိုလ်သတ္တဝါဇီဝအတ္တမဟုတ်တဲ့အနေဓာတဘောအစုအပုံဤအဖြစ်ကျင်းဖန်များစွာနှလုံးသွင်းနေပါဆင်ခြင်နေပါအတိအတိတလုံးစီရှုပွားသုံးသပ်နေပါလို့ဒီလိုညွှန်ကြားထားတယ်ဒီတော့ပထမညွှန်ကြားချက်ကတော့ဒီကုလုံးကိုခြုံငုံရှုဖို့ရညွှန်ကြားတဲ့စနစ်ပဲဒုတိယညွှန်ကြားချက်ကတော့အဲ့ဒီစနစ်အတိုင်းယောဂီကမလိုက်နာနိုင်သေးရင်တော့အတားကြအယိုးကြအရေးကြအကျော်ကြကိုညံတိဟုသောလက်သွင်းပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်တွေကိုမြင်အောင်တွေ့အောင်ရှားဖွေရမယ်လုပ်ငန်းခွင်ဖြစ်တယ်အဲ့ဒီလိုရှားဖွေပြီးတော့ရှုလိုက်ရင်လဲထိုးချင်းခါမှထိုယောဂီပုဂ္ဂိုလ်အဖို့အတ္တကမ္မထံလမ်းစဉ်ကနေဥပ္ပစရသမာဓိနည်းမျိုးကိုစိုက်နိုင်ပါတယ်အဲ့ဒီနှစ်နည်းရှိတဲ့အ ਨੇ ကနောက်နည်းကတော့ယောဂီတွေမှာတော်တော်လေးလွယ်တာတွေ့ရတယ်နော်ပထမနည်းကိုတော့ဒီကုလုံးကိုခြုံငုံရှုတဲ့နည်းကိုတော့နောက်ပိုင်းသမာဓိထိုးတဲ့အပိုင်းမှာပြန်ပြီးတော့ပြောင်းပြရတယ်ဒီတော့ဇလုံးကြီးလေးကတော့ခန္ဓာအိမ်မှာအယိုးအကျော်အသာအရေလွတ်တဲ့နေရာဆိုတာရှိသလားမရှိဘူးဒီကုထာတာ၄ခုနဲ့ကျင်းတဲ့နေရာလို့မရှိနိုင်တဲ့အတွက်ထိုကုထာတာ၄ခုရှိတဲ့ထိုထိုကုဋ္ဌာတတို့ရဲ့အကြာတို့အကြာဆိုတာကအသားကြာအယိုးကြာအရေးကြာအကျော်ကြာညာတိဟုသောလက်သွင်းပြီးတော့ပထဝီဓာတ်အဘောဓာတ်တိဇောဓာတ်ဝါယောဓာတ်ကိုဓာတ်ကြီးလေးပါးကိုရှာဖွေရမယ်။အဲဒီတော့ဘယ်လိုရှာမလဲလို့မေးရင်တော့မာမှုထင်ရှားတဲ့တဏှာကစပြီးမာတဲ့သဘောဥပမာသွားတဲ့ခုထိထားကြည့်ပါ။ဖိထားကြည့်ရင်မာနေတယ်လက်လက်ချင်းထပ်ထားကြည့်နည်းနည်းလေးဖိထားကြည့်မာနေတယ်ကျန်းတဲ့တင်မနဲ့ထိထားတဲ့နေရာဖန်ဆိုင်ကြည့်မာနေတယ်အယိုးယိုးချင်းထိတဲ့နေရာတွေဖန်ဆက်ကြည့်မာနေတယ်။အဲ့ဒီမာမှုထင်ရှားရာတဏှာကစပြီးမာတဲ့သဘောဒီကုလုံးပြောင်းအောင်ရှုလိုက်။အသားကြအယိုးကြအရေးကြအကျော်ကြဉာဏ်ဒီဟုသောလက်သွင်းပြီးတော့လိုက်ပြီးစူးစမ်းရှာဖွေကြည့်လွယ်လွယ်နဲ့တွေ့မယ်။ဘာဖြစ်လို့လဲ။အာနာပါနသရုဒ္ဓဇံသမာဓိရဲ့ဥပ္ပန္နိတ္တသတ္တိနဲ့ကျေစုပြုမှုအရှင်းအဝါကိုဆက်ခံထားရတဲ့အတွက်ထိုယောဂီသူတော်ကောင်းအဖို့ဒီတက်ကသိမခက်တော့။သမာဓိရှိလာပြီဖြစ်တယ်။ဒါကြောင့်အဲ့ဒီမာမှုသဘောတွေ့တာနဲ့ကျမ်းတဲ့သဘောလေးတူရပေါင်းဆိုင်လိုက်လက်နဲ့ဝတ်ထားတဲ့လုံကြီးသို့မဟုတ်အင်းကြီးနဲ့ထိတဲ့နေရာလေးဖန်ဆက်ကျမ်းနေတယ်ကျမ်းမှုထင်ရှားရတဲ့နေရာကဆိုရင်ကျမ်းတဲ့သဘောပေါ့မထင်ရှားရင်နည်းနည်းလေးလက်ကလေးနဲ့လုံကြီးကိုပုတ်ကြည့်ပါလက်ခုံလေးနဲ့လုံကြီးကိုအသာလေးပုတ်လိုက်လို့ရှိရင်ကျမ်းတဲ့သဘောပေါ်လာမယ်အဲ့ဒါမှအမယဖြစ်နေရင်တော့အပေါ်အံသွားထိတ်ရှားလေးနဲ့ပုတ်ကြည့်ကျမ်းတဲ့သဘောပေါ်လာမယ်ထိုကျမ်းမှုထင်ရှားရာတဏှာကဆိုရင်ကျမ်းတဲ့သဘောဒီကုလုံးပြအောင်ရှုမရခဲ့ရင်မာရနဲ့တွဲရှုနော်လေးတဲ့သဘောဘောင်ဘောကိုလက်ကလေးနဲ့အသားလေးဖိထားကြည့်လေးနေတယ်လေးမှုထင်ရှားရာတဏှာကဆိုရင်လေးတဲ့သဘောဒီကုလုံးပြအောင်ရှုမာမှုသဘောကျမ်းမှုသဘောလေးမှုသဘောဂရုပထဝီအုပ်စုပြော့မှုထင်ရှားရာတဏှာကဆိုရင်ပြော့တဲ့သဘောဒီကုလုံးပြအောင်ကြည့်အောင်အတွင်းနှုတ်ခမ်းသားလေးပြော့တဲ့နေရာလေးကိုရှာလေးနဲ့အသာလေးထိတာစိတ်ကလေးလျှော့ပြီးခတ်ပြော့ပြော့လေးခတ်လျှော့လျှော့လေးထားပြော့စိတ်ကလေးလျှော့ကိုလေးပြော့ပြီးရှုလိုက်ရင်ပြော့တယ်ပြော့တယ်လို့အာယုံဆိုင်ပြီးရှုလိုက်ရင်ဒီကုလုံးဂုံးပုံလို့ပြော့ဤသွားလိမ့်မယ်မွန်ကျွဲတဲ့ကန်ကြည့်ရင်ပြော့တယ်လို့ပြော့ပြောင်းသွားလိမ့်မယ်အဲ့ဒီပြော့မှုထင်ရှားတဲ့တဏှာကဆက်ပြီးဒီကုလုံးပြော့မှုထင်ရှားလာပြီးဒီကုလုံးပြန့်သွားပြီဆိုရင်ပေါ့ပြော့နေတဲ့ထိုအောက်အတွက်နှုတ်ခမ်းသားလေးကိုရှာလေးတွေခါရွှဲရွှဲလေးဆွတ်ပြီးတော့ပုတ်ကြည့်ချောနေလိုက်မယ်အဲ့ဒီချောမှုထင်ရှားရတဏှာကစပြီးချောတဲ့သဘောဒီကုလုံးပြအောင်ရှုဘယ်ခါမှရှုမလဲပြော့မှုထင်ရှားလာမှချောတဲ့သဘောကိုဆက်ရှုပါပြော့မှုနဲ့ချောမှုတွဲရှုလိုက်ရင်ပိုပြီးသဘောပေါက်တတ်တယ်ဒီကုလုံးစီလေးနဲ့တုပ်ပြီးပုတ်တယ်လို့ချောမှုသွားအောင်ရှုပါချောတဲ့သဘောဒီကုလုံးပြန့်နှံ့သွားပြီဆိုလို့ရှိရင်တော့ပြော့ရင်ချောရင်ပေါ့တဲ့သဘောတစ်ခုပေါ်လာတတ်တယ်မပေါ်ဘူးလေးတာကိုပြန်စိုက်ပါဆန့်ကျင်ဘက်တက်နဲ့ပြန်ရှိပါနော်လေးတာကိုပြန်စိုက်လို့ဒီကုလုံးလေးနေတဲ့အချိန်ခါမှာဒူးဘော်တင်ထားတဲ့လက်ညှိုးလေးတစ်ချောင်းလောက်ကိုအသာလေးမှကြည့်ခါပြင်းပြင်းမှကြည့်လိုက်ရင်ပေါ့ပေါ့ပါပါမှလို့ရလိမ့်မယ်ပေါ့တဲ့သဘောထင်ရှားလာလိမ့်မယ်အဲ့ဒီအချိန်ခါမှာပေါ့တဲ့သဘောကိုတစ်ဖက်သက်စိုက်လိုက်လို့ရှင်ဒီကုလုံးပေါ့တဲ့သဘောပေါ်လာမယ်ပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောကလဟုပထဝီအုပ်စုပေါင်းလိုက်တော့ပထဝီဓာတ်6မျိုးအဲ့ဒီ6မျိုးကိုကျင်ကျင်နဲ့နဲ့တွတ်တွတ်လက်လက်ရှုလို့အောင်မြင်ပြီဆိုလို့ရှိရင်တော့
တမာရီရှိနေတဲ့အတွက်ယောဂီတော်ကဒီအချိန်ခါမှာခန္ဓာကိုယ်ရဲ့အသားကြအယောကြအရေကြကိုစိုက်ပြီးတော့ယူစီးတဲ့သဘောရှိရင်လည်းပေါ်လာတတ်ပါတယ်နော်ဘောအရင်သဘောအရင်ရှားအရင်ရှားပြားအဲ့ဒီတရားအဲ့ဒီနေရာတွေကယူစီးမှုပို့ပြီးထင်ရှားတယ်အဲ့ဒီနေရာတွေကနေစပြီးတော့ယူစီးတဲ့သဘောတကယ်လို့မြင်အောင်စိုက်ကြည့်စိုက်လို့မအောင်မြင်ဖြစ်နေခဲ့ရင်တော့ခဏထပ်ထားလိုက်ဒီသောကိုကြော်လိုက်နော်မူတဲ့သဘောအေးတဲ့သဘောပြောင်းရှုနိုင်တယ်။အကယ်၍ရုပ်ရှိမှုကအောင်မြင်နေလို့ရှိရင်တော့ဖွဲ့စည်းမှုသဘောကိုပြောင်းပြီးရှုပါ။ဖွဲ့စည်းမှုသဘောကတော့မာရာကိုရှုရင်ဂရုပထဝီအုပ်စုကိုရှုလိုက်လို့ရှိရင်ဖွဲ့စည်းတဲ့သဘောကပူတွဲပြီးပါလာတတ်တယ်။သို့တော့မပါရင်တော့နောက်လာမဲ့ဝါယောတက်တွန်းတာနဲ့ပြန်ပြီးတွဲရမယ်နော်။ဒီတော့ဖွဲ့စည်းတာကရုပ်ရှိတာကနှစ်ခုလုံးကလွယ်လွယ်နဲ့ရှုလို့မရဖြစ်နေသေးရင်တော့ခဏထားထားလိုက်။ပူတဲ့သဘောပြောင်းကျော်စိုက်လိုက်မဲဘက်လက်ဝါးလေးပေါ်မှာညာဘက်လက်ခုံလေးတင်ပြီးထပ်ထားကြည့်ပူနေတဲ့သဘောထင်ရှားမယ်ပူမှုထင်ရှားရတဏှာကဆက်ပြီးပူတဲ့သဘောတစ်ခုလုံးပြတ်အောင်ရှုတခြားဖေနရကပူပူပူမှုထင်ရှားရတဏှာကဆက်ပြီးတစ်ခုလုံးပြတ်အောင်ရှုနိုင်တယ်ကျင်တတ်ပြီဆိုလို့ရှိရင်အေးတဲ့သဘောဝင်လေနှာတိပြားလေးဆက်ကြည့်အေးနေတယ်တချို့လဲအသက်ရှူလမ်းကြောင်းကနည်းနည်းလေးအသက်ရှူလို့မဝဖြစ်နေမယ်ဆိုရင်တော့အေးမှုကတိတ်မထင်ရှားရင်တော့ပကတိလေးလေးကဒီဘာလို့စတဲ့တဏှာမှာလာပြီးတိုက်လိုက်လို့အေးနေတဲ့သဘောလေးအာယုံယူလို့ရရင်အဲ့ဒီအေးတဲ့သဘောပြောင်းစိုက်နိုင်မှာတယ်နော်သို့မဟုတ်ဗဇတ်မှာပဲဝင်လေးကိုအာယုံစိုက်ကြည့်လိုက်ရင်ဗဇတ်နဲ့အသက်ရှူခဲ့တော့အေးနေတဲ့သဘောထင်ရှားလိမ့်မယ်အဲ့ဒီအေးမှုထင်ရှားရတဏှာကစားရင်အေးတဲ့သဘောတစ်ခုလုံးပြတ်အောင်ရှူတော့ဘူးတဲ့သဘောအေးတဲ့သဘောကဒီဇောတက်နောက်ထပ်တစ်ခုကတော့ဝါယောတက်ပဲဝါယောတက်မှာထောက်ခံတဲ့သဘောတွန်းခံတဲ့သဘောထောက်ခံတဲ့သဘောကသဘာဝလက္ခဏာဝိဋ္ဌမ္ပနလက္ခဏာလို့ခေါ်တယ်တွန်းခံနေတဲ့သဘောကတော့သမှုဒိဋ္ဌနာရတ္တလုပ်ငန်းကိစ္စလို့ဒီလိုသတ်မှတ်ထားတယ်အဲ့ဒီသဘောနှစ်ခုမှာထောက်တဲ့သဘောကမာရနဲ့တွဲရှုကိုယ်ကိုခမမကလိထားမာရလေးနဲ့တွဲရှုလိုက်မယ်ဆိုရင်ဒီကုလုံးငြိအောင်ထိမ့်ထားတဲ့စွမ်းအားလေးပဲမထင်ရှားရင်ကိုယ်လေးနည်းနည်းလေးလှုပ်မလဲအောင်ပြန်ပြီးထိမ့်ထားတဲ့သဘောပဲအဲ့ဒီထိမ့်တဲ့သဘောလေးကိုသဘောပေါက်ပြီဆိုလို့ရှိရင်တော့လက်တင်ချီတဲ့ကောင်းတွေကိုအကုန်လုံးမှာထားရင်ထားတဲ့အတက်ငြိမ်အောင်ထိမ့်ထားတဲ့စွမ်းအားလေးကိုဆက်လက်ပြီးမြင်အောင်ကြည့်ပါကြည့်လို့မှသိသဘောမပေါက်အာမရဖြစ်နေရင်တော့မာရနဲ့သာတွဲရှုတော့နော်တွဲရှုလိုက်လို့ရှိရင်ဒီထောက်ခံတဲ့သဘောပေါ်လာလိမ့်မယ်အင်းဒီင်ပြောတော့မယ်ကြာရင်ကြားခေါ်တဲ့ဒုတိယချောင်းနဲ့ထောက်ထားတယ်လို့ဒီအင်းကိုရှေ့ဆက်လက်ပြီးမယိုင်မလဲအောင်ထိမ့်ထားတဲ့စွမ်းအင်းလေးတစ်ခုပဲအဲ့ဒီထောက်ခံတဲ့သဘောရပြီဆိုရင်တော့တွန်းခံတဲ့သဘောတစ်ခုတို့ရှုထားပါတွန်းတာလေးကတော့မြတ်တော်အဖေဒီဌာနမှာဓကမတန်ဆက်အထုတ်တဲ့ပုံကိုယ်ကြီးဖြစ်ခဲ့မယ်ဆိုရင်တော့သင်ပေးနေကြဓကလေးတစ်ခုပဲဒီတော့တွန်းတဲ့သဘောကတော့အသက်ရှူလမ်းကြောင်းကစလို့ကစနိုင်ပါတယ်နော်အဲ့ဒီအသက်ရှူလမ်းကြောင်းတွန်းမှုထင်ရှားရတဲ့နေရာကဆိုရင်တွန်းတဲ့သဘောတစ်ခုလုံးပြအောင်ရှုဝမ်းပိုက်စိတ်တိုင်းလဲဝမ်းပိုက်မှာပိုက်ဖောင်းလာအောင်တွန်းနေတဲ့သဘောပိန်သွောင်းအောင်တွန်းနေတဲ့သဘောရှုနိုင်ပါတယ်နော်ကြိုက်တယ်လို့ရှိပါအဲ့တော့အဲ့ဒီတွန်းခံတဲ့သဘောကိုလည်းတဏှာနဲ့ရင်စူးစပ်ပြီးမရှုဘဲဒီကုလုံးပြအောင်လို့ရှုပါပါတယ်ထောက်ခံတဲ့သဘောတွန်းခံတဲ့သဘောနှစ်ခုဒီကုလုံးပြရင်သူကဝါယောဓာတ်ပေါင်းလိုက်တော့ပထဝီဓာတ်ကဲတေဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်သုံးပါတော့စုံပြီးအဘောဓာတ်ကရရင်တော့၄ပါမရသေးရင်တော့အဘောဓာတ်ဒီအချိန်ခါမှပြန်ရှုရမယ်ဒီအချိန်ခါမှပြန်ရှုတော့ခုနကသွားအရင်တော့ရှာရင်တော့ရှာပြတော့ကလေတည်ရီယိုစည်းနေတဲ့သဘောလောက်ကိုမြင်ပြခံပြီးဒီကုလုံးစည်းစင်နေတဲ့သဘောကိုမြင်အောင်ပြန်ကြည့်ပါကြည့်လိုက်ရင်တော့လွယ်လွယ်ကူကူနဲ့မြတ်တော်အဖြစ်တော့တွေ့တတ်ပါတယ်သိအခက်ခဲဖြစ်နေခဲ့ရင်တော့အေးတဲ့သဘောလေးနဲ့တွဲရှုကြည့်အေးတဲ့သဘောလေးပြန်သွားရင်ယိုစည်းတဲ့သဘောပြန်သွားတတ်တယ်ပူတဲ့သဘောလေးနဲ့တွဲရှုကြည့်ပူတဲ့သဘောပြန်သွားရင်ယိုစည်းတဲ့သဘောလည်းပြန်သွားတတ်တယ်တွန်းနာတော့မာနာတော့ကြမ်းတဲ့တက်ကလေးတွေနဲ့တွဲရှုကြည့်ပါဘာဖြစ်လို့လဲအဘောဓာတ်ဆိုတာကတော့ဒီယန္တသုံးပါးနဲ့ကင်းပြီသူကသီးသန့်ဖြစ်နိုင်တဲ့အစွမ်းအားမရှိဘူးဒီဓာတ်သုံးပါးနဲ့သူကသာသနာအညမညာစတဲ့ပြည့်စည်တတ္တိတွေနဲ့အပြန်အလှန်ကျေစုပြုမှဖြစ်ပေါ်လာနိုင်တဲ့အစွမ်းအားရှိတဲ့သဘာဝတစ်ခုဖြစ်တော့ယန္တသုံးပါးထင်ရှားရင်သူကထင်ရှားတယ်ဖွဲ့စည်းတယ်ဘာကိုဖွဲ့စည်းလဲယန္တသုံးပါးကိုသူကဆုဆွဲစုပြီးဖွဲ့စည်းထားတဲ့သဘောဖြစ်တယ်ဒါကြောင့်ယန္တသုံးပါးထင်ရှားရင်ဒီဖွဲ့စည်းတဲ့အဘောလည်းထင်ရှားလက်တတ်ပါတယ်
အဲ့ဒီလိုမှမထင်မရှားဖြစ်နေရင်တော့တွန်းတဲ့သဘောနဲ့မာတဲ့သဘောကိုဦးစားပေးဆက်လိုက်ရင်ဒီဖွဲ့စည်းတဲ့သဘောပေါ်လာလိမ့်မယ်။ဒီကလုံးကျိုးနဲ့စီထားတယ်လို့ဖွဲ့စည်းတဲ့သဘောပေါ်လာမယ်။အဲ့ဒီတော့ဖွဲ့စည်းတဲ့သဘောလည်းရပြီ၊ရုပ်စည်းတဲ့သဘောလည်းရပြီဆိုရင်တော့ deliver ส่งသွားပြီနော်။အဲ့ဒီส่งသွားတဲ့အချိန်ခါမှာထိုးထိုးအသားကြအယိုးကြအရေးကြအကြောကြတို့ညံတိဟူသောလက်သွင်းပြီးတော့ကျင်းဖန်များစွာထက်ကထက်ကတော့ရှုပါ။ရှုလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့ဒီကလုံးခုနကပထမအဖွင့်အတိုင်းသက္ကလံပိအတ္တနောရူပကာယံဆိုတဲ့အတိုင်းမိမိရဲ့ရူပကာယတစ်ခုလုံးကိုခြုံငုံပြီးတော့ပြန်ပြီးတော့ deliver စိုက်စိုက်လိုက်လို့ရှိရင်မကြမ်းမီအတွင်းမှာအဖြူပေါ်လာမယ်အဖြူမှဆက်ပြီး deliver စိုက်ပါစိုက်လို့မရဖြစ်နေခဲ့ရင်တော့ဒီကလုံးမှာမာရရှုလိုက်အဖြူမှာမာရရှုလိုက်ဒီကလုံးမှာကျန်တဲ့ရှုလိုက်အဖြူမှာကျန်တဲ့ရှုလိုက်ပြောင်းကြည့်ထက်ခါတက်ခါတော့ရှုရပါတယ်ရှုလိုက်လို့အောင်မြင်မှုရပြီဆိုရင်တော့အဖြူမှာပဲမာကျန်လေးပြောချောပေါ့ရုပ်စီဖွဲ့စီပူအေးထောက်တွန်းလို့ခေါ်ဆိုအပ်တဲ့ဓာတ်တဘော12မျိုးမြင်အောင်ကြည့်ပါမြင်ပြီဆိုတဲ့အချိန်ခါမှာဒီအဖြူမှာပြန်ပြီးတော့မာပြောကျန်ချောလေးပေါ့ဆိုတဲ့သဘောဒီကိုညနေမြင်အောင်ကြည့်ပြီးတော့ပထဝီဓာတ်လို့ရှုရုပ်စီဖွဲ့စီနှစ်ခုကိုညနေမြင်အောင်ကြည့်ပြီးအာဘောဓာတ်ပူအေးနှစ်ခုကိုညနေမြင်အောင်ကြည့်ပြီးဒေဇောဓာတ်ထောက်တွန်းနှစ်ခုကိုညနေမြင်အောင်ကြည့်ပြီးဝါယောဓာတ်လို့ပြန်ရှုရမယ်နော်အဲ့ဒါဒီအဖြူမပေါ်ခင်မှာလည်းဒီတိုင်းပါပဲနော်တို့တို့အသားကြအယိုးကြအရေးကြအကြောကြညံတိဟူသောလက်သွင်းပြီးတော့ခြုံငုံပြီးလက်သွင်းပြီးတော့ခြေဆုံးကောင်းသောခြေဖန်များစွာသဘောတရားဆနဲ့ခုကိုရှုလို့တွက်လာပြီဆိုလို့ရှိရင်ဒီကလုံးခြုံပြီးတော့လည်းသဘောတရားဆနဲ့ခုရှုကြည့်ရှုကြည့်လိုက်လို့တွက်လာတဲ့အချိန်ခါမှလည်းမာပြော့ကြံချောလေးဘောကိုကြည့်ပြီးတော့ပထဝီဓာတ်ယောစီဘွယ်စီကြည့်ပြီးတော့အာဘောဓာတ်ပူအေးကြည့်ပြီးဒီဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်ဒီလိုလေးချက်ပဲပြောင်းရှုအောင်အဲ့လိုရှုနေလို့အဖြူပေါ်လာရင်အဖြူမှာပြောင်းပြီး deliver စိုက်တော့နော်ဆိုင်လေလို့အောင်မြင်ပြီဆိုလို့ရှိရင်တော့ကြည်လာလိမ့်မယ်ဖန်လို့မှန်လို့ကြည်လာလိမ့်မယ်ကြည်လာလို့ရှိရင်လည်းဒီအကြည့်ပြင်မှာပဲဆက်ပြီး deliver စိုက်ပါဆက်လိုက်ရင်တော့မကြမီအချင်းအတွင်းမှာပဲကလပ်အမှုံလေးတွေတော့ဖြစ်သွားတတ်ပါတယ်ဘာဖြစ်လို့လဲဒီယောဂီကဓကမထမ်းမြစတမာတိထူထောင်မဲ့ယောဂီမဟုတ်ဘူးသူကအာနာပါနလမ်းကနေတက်လာတဲ့ယောဂီဖြစ်နေတယ်ဖြစ်နေခြင်းကြောင့်အာနာပါနသရုဒ္ဓဆန်တမာတိရဲ့အရှင်အဝါကိုဆက်ခံထားရတဲ့အတွက်ကြောင့်မကြမီကလပ်အချင်းအတွင်းမှာပဲဒီအကြည့်တက်ဒီပြိုကွက်ပြီးတော့ကလပ်အမှုံလေးတွေအလုံးဖြစ်သွားတတ်ပါတယ်မဖြစ်ဘူးသားမဖြစ်ရင်တော့အဲ့ဒီဒုချင်းကမှာတကြီးလေးပါဖြင့်တမာတိထောင်နေတော့ဒီတမာတိနဲ့ရှင်တွင်းနေတဲ့ညံကလည်းအနုဘောကြီးရင်ကြီးတယ်လို့လင်းအောင်ကြီးတွေကလည်းအနုဘောကြီးပါတယ်နော်ဒီတော့အဲ့ဒီလင်းအောင်ကြီးစွမ်းအားဖြင့်ဒီအကြီးပြင်းမှာအာဂါဒခေါ်တဲ့အကြအပေါက်ရှိလျဲလို့အာယုံယူထုတ်ဆက်ပြီးတော့ကြည့်လိုက်ရင်အာဂါဒတပေါ်လာမယ်အာဂါဒတပေါ်လာသည်နဲ့ဒီပြိုင်နေတဲ့ယုတ်ကလတည်းသွားပြီးတွေ့မှာအဲ့ဒီလိုယုတ်ကလတွေတွေ့ပြီဆိုလို့ရှိရင်အဲ့ဒီအချိန်ခါမှာယုတ်ကလကလေးကိုဓာခွဲဖို့လိုလာပြီ6ဌာန42ခုဌာနဆက်လက်ပြီးဓာခွဲရမယ်ဒီတော့6ဌာနလောက်ဓာခွဲရုံနဲ့မလုံလောက်လို့လာတော့မေ့စရာရှိပါတယ်နော်ဓကမထအကျဉ်းလေးနဲ့သွားနေတဲ့ပုဂ္ဂိုလ်ကတော့6ဌာနချုံငုံပြီးတော့ယုတ်တွေကိုသိသိနှံ့ရင်လုံလောက်ပါတယ်သို့တော်လဲဓကမထအကျဉ်းဤအကျဉ်းဤနှစ်နည်းလုံးကိုရှုပွားခြင်းနဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့6ဌာနကိုပထမဓာခွဲပြီးတဲ့အချိန်ခါမှာ42ခုထပ်တာကိုဆက်လက်ပြီးဓာခွဲပါအဲဒီတော့ဒီ6ဌာနမှာမျက်စိနာနာလျာကိုယ်နှလုံးသက္ကုသောတကန္ဓဇိဝကာယဟရိယဆိုပြီး6ဌာနရှိဘာဖြစ်လို့ဒီ6ဌာနလှည့်လည်ရှုနေရတဲ့လို့မေးရင်တော့ဒီ6ဌာနသည်အတိစိတ်ဥဆောင်နေတဲ့နန္တရားတို့ရဲ့မီ၍ဖြစ်ရယုတ်တည်းရှိတယ်6ဌာနမှာအဲ့ဒီ6ဌာနသည်အတိစေဥဆောင်နေတဲ့နန္တရားတို့ရဲ့မီ၍ဖြစ်ရယုတ်တရားတွေလည်းဖြစ်တယ်ဒီယုတ်တရားတွေကိုအာယုံယူပြီးတော့လည်းဒီနန္တရားတွေကဖြစ်နေတာလည်းရှိတယ်ဒါကြောင့်ယုတ်နန္တရားတွေကိုရှုတော့မယ်ယောဂီသူတော်ကောင်းအဖို့ဒီနန္တရားတွေရဲ့မီယဝုထုယုတ်တွေကိုတော့ပထမမြင်အောင်သိသိထပ်ထပ်ဖို့လိုတယ်ဒုတိယအာယုံယုတ်တွေကိုပူတွဲပြီးသိသိထက်တက်ကိုလိုပါတယ်နော်ဝိထုနဲ့အာယောနှစ်ခုကိုပူတွဲသိသိတတ်ပါမှနံကမထံရှုခွက်ကစနစ်တကျအရှုထမှာဖြစ်တယ်ဒါကြောင့်နံကမထံပြောင်းရေးအတွက်လဲကြိုတင်ပြီးပြင်ဆင်တဲ့လုပ်ငန်းခွင်လဲဖြစ်ပါတယ်နောက်တစ်ခုကရုပ်တွေကိုစနစ်တကျစည်းကမ်းရှိရှိနဲ့ရှုပွားသုံးသပ်တတ်ရေးအတွက်လဲဒီလို6ဌာန်အခွဲပြီးရုပ်တွေကိုသိသိနေခြင်းဖြစ်တယ်ဒီတော့မျက်စိကနေစပြီးသိသိတော့မယ်ဆိုတော့ကလပ်အမှုန်နေဖြစ်ပြီဆိုတော့မျက်စိရှိရာနေရာကိုဖမ်းပြီးဒါလေးပါဆက်လိုက်ဒီချိန်ခါမှာတော့ကလပ်အမှုန်နေဖြစ်နေပြီအဲ့တော့ဒီမျက်စိမှာရှိနေတဲ့ကလပ်အမှုန်နေကိုဓမ္မခွဲခင်ပေါ့ယောဂီသူတော်ကောင်းကတော့ပထမလေ့ကျင့်ရမှာတော့ဒါလေးပါဆက်လေ့ကျင့်ရတယ်ဘယ်လိုဒါလေးပါလဲလို့ပြီးတော့
Mimi shoe bomb, galadangala dama, dalivagro, me on shoe, luabari. Edo, Mimi shoe, galaga. Digaladigo, daquale, a janza avian, gire galane, magire gala, gire a mona, magire a mona musim. Galasuragaro, Brahma, nema, a dezon yo a poesi de cook. Na a poesi de cugo, galalo covare. Yo poesi de cugo, yogala, na a poesi de cugo, nangalalo corre. ဒီတဲ့သင်းငယ်တဲ့အဖွဲ့အစည်းဆိုတာမရှိတော့ဘူးဒီတော့ဒီကလတ္တကုသည်ပရမနုမြူခန့်လို့ဒီလိုတော့သုံးထားပါတယ်ပရမနုမြူဆိုတာကတော့ဥစဉ်တို့ဒီပကတိအိန္ဒိရမှာနေအောင်ကြီးထင်ထင်ပေါက်တို့လို့ပါလို့ပေါ့လीเนาะအပေါက်တို့ကလည်းအိန္ဒိကိုနေအောင်ကြီးထိုးဝင်လာရင်ထိုးနေအောင်ကြီးထဲမှာမြင်နေရတဲ့မြူမှုန်လေးတွေကိုတစ္ဆာရီမြူလို့ခေါ်ပါတယ်ထိုတစ္ဆာရီမြူကိုသုံးဆယ်ချောက်ဆယ်စိတ
ဆိုလို့ရှိရင်ဒီစိတ်ဒီပရမနုမြူလို့ခေါ်တယ်ထိုပရမနုမြူခန့်လောက်လို့ဒီလိုတော့သတ်မှတ်ထားပါတယ်ဒါပေမဲ့အတိအကျတော့မဟုတ်ဘူးဘာဖြစ်လို့ပရမနုမြူခန့်လို့ပြောနေရလဲလို့မေးရင်လဲရှေ့ခင်ယဉ်ကျေးမှုအရာအသေးဆုံးအဖွဲ့အစည်းတစ်ခုကိုတိုင်းတာတဲ့စကလုံးကဒီပရမနုမြူတဲ့ပရမနုမြူဟာနောက်ဆုံးဖြစ်နေတယ်ဒီတဲ့ပို့တဲ့စကလုံးကလည်းရှိဖို့မပေါ်ဘူးဒါကြောင့်ဒီပရမနုမြူခ
မဟုတ်ဘူးเนาะအဲ့တော့ဒီပရမဏုမျိုးကရှိနေတဲ့ဒီကလပ်အမှုံလေးတွေကိုတော့မြင်တဲ့အခါကျတော့အဲ့ဒီအမှုံလေးတွေမှာဓမ္မုံဓမ္မုံမှာပထဝီအာဘောဒီဇောဝါယောဓလိဘမြေအောင်ဆိုင်ဖို့လိုလာပြီဒါပေမဲ့ယောဂီတော်ကောင်းကလက်ကျင်ကမရသေးခင်မှာတော့ဒီကလပ်ကလေးတွေကပြအောင်တခုကိုဒုံးနဲ့သွားပြီးထိုးလိုက်တဲ့အခါပြားတွေဝုန်းနဲ့ထပ်ပြန်တယ်လို့ကလပ်တွေကတခါတည်းဝုန်းဖြစ်နေတော့ယောဂီကစိုက်လို့မရဖြစ်နေတတ်တယ်အဲ့ဒီအချိန်ခါမှာဒီယောဂလက်တွေရဲ့ဖြစ်မှုပြက်မှုကိုလုံးလုံးမကြည့်သေးပဲဓာလေးဘကိုစူးစိုက်ပြီးရှုပွားသုံးသပ်ဖို့တော့လိုပါတယ်နည်းနည်းစက်ပြီလို့ထပ်ပြီးတခုတော့သတိပေးရဒီကလပ်အမုံလေးတွေပေါ်လာတဲ့အချိန်ခါမှာဒီကလပ်တွေကပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောတယ်အလွန်လင်းလင်းမြန်မြန်ဖြစ်ပြီးနေတတ်ပါတယ်အဲ့ဒီလိုပေါ်လိုက်ပြောလိုက်နဲ့အလွန်လင်းလင်းမြန်မြန်ဖြစ်ပြီးပြည့်နေတာကိုကြည့်ပြီးတော့ဝိပဿနာရှုခဲ့မယ်ဆိုရင်တော့ထိုဝိပဿနာนี่ဒီပရမတ်နယ်ကိုဆိုင်သေးတဲ့ဝိပဿနာတော့မဟုတ်သေးဘူးမဖြစ်လို့လေယုတ်ကလပ်တစ်ခုမှာအ ਨੇ ဆုံးပမာဏအဖြစ်ပထဝီအာဘောတေဇောဝါယောအစင်အနတ်အယတဩဇာဆိုပြီးသဘောတရား၈ခုရှိတယ်အဲ့ဒီရှင်မျိုးသောသဘောတရားဒီပေါင်းစုလိုက်မှဒီကလအမှုံလေးတစ်ခုဖြစ်တယ်။ရှင်မျိုးသောသဘောတရားများသည့်ပရမတ်ဖြစ်တယ်။ရှင်မျိုးသောသဘောတရားဒီပေါင်းစုလိုက်လို့အမှုံလေးဖြစ်လိုက်ရင်ထိုအမှုံသည်အမှုံအတိုင်းမြင်ခဲ့ရတဲ့ဒါသမုဟခန္ဓာမပြိုသေးဘူးလို့ခေါ်ရတယ်။သမုဟပညာမကွာသေးဘူးပညာထင်မှာပဲရှိနေပါသေးတယ်။ပရမတ်နယ်ကိုခြေစုံပြစ်ပြီးတော့မဝင်သေးဘူး။ဒါကြောင့်ပညာတို့မြည်သည့်ဝိပဿနာဉာဏ်ဖြင့်ကြိတ်ချေခြင်းကကြိတ်ချေလို့ရနိုင်တဲ့ခံနိုင်တဲ့စွမ်းအားမရှိကြဘူးမရှိတဲ့အတွက်ဒီပညာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးသွားရှုခဲ့ရင်ဘာဖြစ်မလဲမကြခင်အဲ့ဒီကလပ်အမှုံလေးတွေကတဖြည်းဖြည်းပန်းသွားတယ်ပန်းသွားပြီးတော့နောက်ဆုံးလုံးလုံးပျောက်သွားတတ်တယ်လုံးလုံးပျောက်တဲ့အချိန်ခါမှာဘာကြံနေမလဲလို့မင်းတော့အဲ့ဒီမူလအကြည်ပြင်းကြံနေပါတယ်အဲ့ဒီအကြည်ပြင်းမှာစေကလေးကညင်အောင်ကတ်ထားကတ်လို့ရတယ်အဲ့ဒီလိုယုတ်ကလကလေးတွေပျောက်သွားပြီးတော့အကြည်ပြင်းတက်တက်ကြံပြီးတော့ဒီအကြည်ပြင်းမှာဘာဝနာစိတ်ကညင်ဝတ်စွာကပ်ပြီးတည်နေတာကိုတချို့ပုဂ္ဂိုလ်ကဘာပြောလဲဒါယုတ်ချုပ်တယ်ယုတ်ချုပ်သွားပြီးပြောတယ်အဲ့ဒီယုတ်ချုပ်တာကနေရှေ့ဆက်ပြီးတော့နန်းချုပ်အောင်သူတို့ကဘယ်လိုကျင့်လဲလို့မေးရင်တော့အဲ့ဒီအကြည်ပြင်းမှာပေါ့ဘာဝနာစိတ်ကိုညင်ဝတ်စွာကပ်ပြီးတော့စိတ်ကိုနည်းနည်းလေးမတိမတရှော့ချလိုက်ရင်နောက်ဆုံးကြောက်စွဘဝင်ကျသွားတယ်အဲ့ဒီဘဝင်ကြသွားတာကိုကြတော့သူတို့ကနန်းချုပ်တယ်လို့ဒီလိုသုံးတာဒါယုံနံချုပ်ငိမ့်တာကိုမျက်မှောက်ပြုတယ်ပေါ့တနည်းအားဖြင့်တော့ဒါမက်ဆိုင်သွားပြီးဖိုးဆိုင်သွားပြီးဖလားသမားပဝင်စားပြီးဒီလိုပြောခြင်းတယ်နော်ယုံချုပ်နန်းချုပ်သွားတယ်လို့ဒီလိုပြောပြောလိုက်တဲ့အခါကျတော့ဒီပုဂ္ဂိုလ်ရဲ့အဆင့်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူသည်ယုံပရမတ်ကိုလည်းစနစ်တကျပရမတ်ဆိုင်အောင်မသိသေးဘူးနန်းတွေကိုလည်းကဏပြုတ်အောင်ပရမတ်ဆိုင်အောင်မရှုတတ်သေးဘူးရောင်းကျိုးဆက်ပရိစ္ဆာသမုပ္ပါကလည်းလုံးလုံးမရှုရသေးဘူးမရှုလဲမရှုတတ်ဘူးမရှုလဲမရှုဘူးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ပရမတရားတွေကိုလည်းညံနဲ့မကြိတ်ချေရသေးဘူးဒီတော့သူ့မှာမလောက်ရသေးတဲ့လုပ်ငန်းခွင်တွေကသိမများဘူးလားဒီတော့ယုတ်ကလနံကလဓမ္မခွဲရသေးတဲ့အဲ့အတွက်နမရူပပြိစိတဲ့ညံကလည်းမရသေးဘူး
ကျောင်းကျုပ်ဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေကိုအတိတ်အနာဂတ်ပစ္စုပ္ပန်ကာလ၃ပါးလုံးမှာဂွင်းဆက်ပြီးတော့မရှုပ်ပွားမသိသိရသေးတဲ့အတွက်ပစ္စယပရိကညာကလည်းမရသေးဘူးယုတ်ပရမဏံပရမကိုမမြင်သေးတဲ့အတွက်ယုတ်ပရမဏံပရမအစစ်တွေကိုလက္ခဏာရဲ့သုံးတန်တင်ပြီးရှုပ်ပွားသုံးတန်အနေနဲ့ဝိပဿနာညာကလည်းမဖြစ်သေးဘူးဒီတော့ဒီပုဂ္ဂိုလ်တန်တယ်မှာမညာဖုံညာဆိုတာပေါ်နိုင်ပါ့မလားမပေါ်နိုင်သေးတဲ့အချိန်ပဲနော်မပေါ်နိုင်တဲ့အချင်းဆိုလို့ဘာကြောင့်ပြောရလဲ။နာဗုဒ္ဓမအနေနဲ့နည်းနည်းပြောမယ်နော်။သဗ္ဗံဘိက္ခဝေအနဘိဇာနာအပရိဇာနာအဝိရာဇယံအပဇဟံအပဘောဒုက္ခခရယာဖယခဏခဏဟောတဲ့တုတ်တံပဲနော်။အလုံးစုံသောယုတ်တရားနံတရားတွေခန္ဓာ၅ပါးတွေကိုညာတပရိညာတိရဏပရိညာဘာဟနာပရိညာခေါ်တဲ့ပရိညာပညာသုံးမျိုးဖြင့်ပိုင်းခြားမသိခင်ဒုက္ခဘယ်လိုမှမကုန်ဘူးဒုက္ခကုန်ခြင်းကဘယ်လိုမှမထိုင်တန်ဘူး။ပြောင်းမြန်လှမ်းပြီးတော့သဗ္ဗံသခောဘိက္ခဝေအဘိညိအသဗ္ဗံသခောဘိက္ခဝေအဘိဇာနာပရိဇာနာဝိရဇယံပဇဟံဘဘောဒုက္ခခရယာအလုံးစုံသောယုတ်နံတရားခန္ဓာ၅ပါးယုတ်နံတရားတို့ကိုညာတပရိညာတိရဏပရိညာဘာဟနာပရိညာလို့ခေါ်ဆိုအပ်တဲ့ပရိညာပညာ၃ချက်ဖြင့်ပိုင်းခြားသိခဲ့မယ်ဆိုရင်တော့ဒုက္ခကုန်နိုင်မယ်လို့ဒီလိုဘုရားဟောထားတယ်။အဲ့ဒီဘုရားဟောဒေသနာတော်များကိုဥထိရပန်းစင်ပြီးပြောခဲ့ရရင်တော့ယုတ်တရားနံတရားအလုံးဟာဘယ်ချိန်ခါကျမှသိနိုင်မလဲ။ယုတ်ကလနံကလကိုစနစ်တကျ6ဌာန42ခုထပ်လှဲ့လှည့်ပြီးဓာခွဲနှိုင်းမှယုတ်28ပါးစုံညီအောင်သိမယ်။စိတ်စေတသိက်တွေကိုဝိရိစိတ်စဉ်အတိုင်းစိတ်တခဏအတိုင်းမှာရှိတဲ့ရှင်မဲ့စေတသိက်တွေကိုခဏအတိတိပြိုအောင်တလုံးစီတလုံးစီခွဲခြားစိတ်ဖြာပြီးရှုနိုင်မှနံကလပြိုမယ်နံကနပြိုမယ်။နံပရမတ်တို့ညာမြင်ဆိုင်မှာဖြစ်တယ်နော်။ဒီတော့အတိတ်ကဝိဇာရဏဥပါဒံသင်္ခါရအကံကြောင့်ပိစုတ်ဗမ္မာဝိညာဉ်နာယောတလရဏဖတ်တဝရဏခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပုံပိဿုပ္ပံမှာပြုစုပြုထောင်နေတဲ့အဝိဇ္ဇာတဏှဥပါဒံသင်္ခါရကံဒီကြောင့်နောအနာကခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့အနာကခန္ဓာ၅ပါးတို့ရဲ့ဒိဋ္ဌိတွေသာဖြစ်တဲ့ဝိညာဉ်နာယုတ်တလရဏဖတ်တာဝိရဏာတွေထင်ရှားဖြစ်ပုံကိုလှမ်းပြီးရှုနိုင်ပါမှပိဿယပရိကညာကလည်းရမယ်နာမရူပပရိစ္ဆေဒညာကလည်းရမယ်အဲ့ဒီနာမရူပပရိစ္ဆေဒညာနဲ့ပိဿယပရိကညာနှစ်ပါးပြည့်စုံပြီးတဲ့ပုဂ္ဂိုလ်မှညာတပရိညာစကံစိုက်ထားပါတော့ဒါဟာနားလည်လည်အောင်လွယ်လွယ်ပြောလိုက်တာပဲဒါပေမဲ့အဲ့ဒီနာမရူပပရိစ္ဆေဒညာအယသိသိထားတဲ့ယုံနာပစ္စယပရိကညာအယသိသိထားတဲ့ကြောင်းကျိုးဆက်ပရိစ္ဆေဒသမုပ္ပါသဘောတရားအဲ့ဒီတရားတွေကိုလက္ခဏာရတပစ္စုပ္ပန်ပရထန်နိအဖြစ်တဖန်ပြန်ပြီးကြိတ်ချရအောင်မယ်သိသိရအောင်မယ်နော်အဲ့ဒီအခါကျမှညာတပရိညာစကံဆိုင်ဆိုင်ပြီးတဲ့အချိန်ခါကျတော့မှဒီယုတ်ဒီနာဒီအကြောင်းတရားဒီအကျိုးတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်တွင်ကြီးဝိပဿနာရှုလိုက်တဲ့အချိန်ခါမှာဝိပဿနာဉာဏ်တွေကတဖြည်းဖြည်းရင့်ကျက်လာရင်အတိတ်ကပစ္စုပ္ပန်ကာလသုံးပါးဣဇ္ဇဒဗိဒ္ဒသန္တာနှစ်ပါးအတွင်တည်ရှိနေတဲ့ခန္ဓာ၅ပါးယုံနာတရားတွေကိုဆက်လက်ပြီးတော့ဝိပဿနာဉာဏ်နဲ့ကြိတ်ချရတယ်။ကြိတ်ချလိုက်လို့ခဏပစ္စုပ္ပန်ဆိုင်အောင်သိပြီဆိုရင်တော့သမ္မတနာဉာဏ်ကျော်လို့ဥရိယပြဉာဏ်ရောက်ပြီ။အဲဒီဥရိယပြဉာဏ်မှလည်းအကျဉ်းရှုပွားနည်းအကျဉ်းရှုပွားနည်းဆိုတဲ့ဒီနိစ္စနစ်တွေအဖြစ်ဥရိယဗျံဉာဏ်ကိုရအောင်ကြိုးစားလိုက်တဲ့အချိန်ခါကျတော့မှအဲ့ဒီသမ္မတနာဉာဏ်နဲ့ဥရိယဗျံဘုရားဉာဏ်နှစ်ပါးကိုယုံနာကြောင့်ကြောင့်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုစူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချနိုင်တဲ့စွမ်းအားရှိတဲ့ဉာဏ်တွေဖြစ်လို့သူတို့ကိုတိရဏပရိညာလို့ခေါ်ရတယ်နော်စူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချပြီးတော့ယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုသိလဲပိုင်းခြားပြီးသိနေတဲ့ဉာဏ်တွေဖြစ်တယ်ဒါကြောင့်သူတို့ကတိရဏပရိညာဘာဟာနာပရိညာဆိုတာကတော့ဒီယုံနာကြောင်းကျောသင်္ခါရတရားလို့သင်္ခါရတရားတို့ရဲ့အပြည့်တည့်ကိုသိနေတဲ့ဘင်္ဂညာမစပြီးအထပိုင်းဝိပဿနာဉာဏ်တွေကိုဘာဟနာပရိညာလို့ခေါ်ပါတယ်။ဒါကဝိပဿနာပိုင်းနော်။လောကီပရိညာပိုင်းပဲ။အဲ့ဒီလောကီပရိညာ၃ပါးဖြင့်လည်းယုံနာဓမ္မသင်္ခါရတရားအလုံးကိုပိုင်းခြားမသိခင်ဒုက္ခဘယ်လိုမှမကုန်ဘူးတစ်ချက်။လောကုတ္တရပရိညာကတော့လောကုတ္တရမဉ္ဇဉ်ကနိဗ္ဗာန်ကိုအာရုံယူလိုက်တဲ့အချိန်အခါမှာအာနိင်္ဂတအငိဋ္ဌနိဗ္ဗာန်ရဲ့အာရမဏပစ္စယတ္တိနဲ့ကျေစုပြုမှုအရှင်အဝါကိုဆက်ခံရသည့်အတွက်ထိုမတရားကဆံယဆံယကိရိတာတွေကိုအကျွတ်မဲ့ပယ်တတ်တယ်။သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟတရားကိုလည်းပယ်တတ်လိုက်တယ်။ပယ်တတ်လိုက်တဲ့အတွက်ထိုအရိယမတရားသည့်အာရမဏပရိဝေဒသဘောအဖြစ်အတင်ကတ္တအငိဋ္ဌနိဗ္ဗာန်ကိုထွင်းဖောက်သိတယ်။အတ္တမောဟပရိဝေဒအဖြင့်သစ္စာလေးပါးတည်ခြင်းကိစ္စလည်းပြီးသွားတယ်။ဘာဖြစ်လို့လဲ။သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုဒီအိယမတရားကပယ်ရှားပြီးဖြစ်နေလို့။ဒါကြောင့်အရိယမတရားဒီသစ္စာလေးပါးကို
Twin Pau, the Jin Giza go, the Vadi Song Yot Dore, and Giza and Ines, your son daughter, no? Your son daughter, Edward, the dog at this and the Muria, this I go, a bunch of Yanji, the area dragon, the chamber of Yanshu, Shulu Miaula, yeah. Taja Giza, Lady Avian, do her Yada bring us a kind of sight. Yona never the Garadiari, and Isa dog another at Chiago, Madia Pondare, Moha go, the area Mediaga, Pesalet. Pesalet, the Edward. And is that Doka another Susan Senior Sophia Chan Nan Bidoma? And is that Doka another the Vogel Bancha did not bring Yale to Mimia Nemla? Yare. Take a better better degree that you go to Ringa and in a better lem hobu, we come and in a Kanjaja, Quatara lem hobu. Lavosida Afia, a jume bed. Better better degree that you go let a jume bed. Did it adding another and need a neighbor go let Ion Miemo die Afia. ဒီနေ့တဲ့ဒါကြောင့်သူဟာဘာဟာနာပရိညာလဲအမိရတယ်အဲ့ဒီတော့လောကီပရိညာပညာကသုံးပါလောကုတ္တရာပရိညာပညာကသုံးပါအဲ့ဒီပရိညာပညာသုံးမျိုးဖြင့်ယုံနာဓမ္မသင်္ခါရတရားလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးတို့ကိုဘိုင်းခြားမသိခဲ့ရင်ဒုက္ခဘယ်လိုမှမကုန်ဘူးသိမှသာလျှင်ဒုက္ခကုန်မယ်လို့ဒီလိုဘုရားကအတိအကျဟောထားတယ်အဲ့ဒီဘုရားဟောဒေသနာတော်ကိုဥထေရွယ်ပန်း ဒီဖြစ်ဟောဒေသနာတော်ကိုဥထိပ်ရပန်းစင်းနှိုင်းတဲ့အစွမ်းအားရှိခဲ့မယ်ဆိုရင်တော့နော်ခန္ဓာကခန္ဓာအိမ်မှာခြုံငုံပြီးရှုဘသုံးသပ်လိုက်လို့ဆိုကြပါစို့ဗန်နီးနဲ့ပဲဖြစ်ဖြစ်ပေါ့နော်သမာဓိကောင်းလာရင်လည်းဒီအတိတ်ကဈေးဘုရားတဲ့ပါရမီအရှင်ဝါရှိနေတဲ့ယောဂီတော်ကောင်းများအဖို့ဗန်နီးနဲ့ပဲရှုဘကလအမုံလေးတွေတွတ်တွေ့ကျင်တွေ့တတ်ပါတယ်အဲ့ဒီကလအမုံလေးတွေရပုံမှုပြ
ီနေခဲ့ရင်လည်းဒါယုတ်တရားတွေချုပ်သွားပြီစိတ်ကလေးလျှော့ချလိုက်တဲ့အခါမှာဘုံလေးကြာသွားတော့ဘာမှမသိတော့အဲ့ဘာမှမသိတာကိုလည်းနန်းလေးချုပ်ပြီဒါကြောင့်ယုတ်နန်တို့ရဲ့ချုပ်ခြင်းဟာနိဗ္ဗာန်ကိုမျက်မှောက်ပြုနေပြီလို့ပြောနေတဲ့ဇာတ်ကြီးကိုလက်ခံနိုင်ဖို့ရအမတန်ခက်ခဲသွားမယ်။ဘာဖြစ်လို့လဲ။ဘုရားဟောကတစ်ဖက်ရှိနေနော်။အဲ့တော့အဲ့နှစ်ခုတော့ရွေးချယ်ရတော့မယ်။သို့တော့ဒီနေရာမှာအဲ့ဒီရုပ်ချုပ်တဲ့ပုဂ္ဂိုလ်ကိုဦးစင်းကတော့နည်းနည်းလေးအကြမ်းကြမ်းတော့ထပ်ပြီးပြေးကျင်ပါတယ်။အဲ့ဒီရုပ်တွေမချုပ်ဘူး။ပြန်ပြီးတော့တွေ့ကျင်နေဆိုရင်တော့အဲ့ဒီအကြီးပြင်းမှာအာဂတမြင်အောင်ပြန်ဆိုင်ပါလို့ပြောလိုက်ရင်ဘာဖြစ်မလဲ။အမုံလေးပြန်တွေ့မှာပဲ။နော်။အာဂတကိုသာထိုးပြီးလင်းအောင်ကြီးနဲ့သာထိုးဆက်လိုက်အမုံလေးပြန်တွေ့တယ်အဲ့ဒီအမုံလေးကိုတက်ခွဲပြီးတော့ရုပ်ပရမနာမည်ကုပြီဆိုရင်အဲ့ဒီရုပ်ပရမကကြာရှည်အရှုခံတယ်ဉာဏ်နဲ့ကြိတ်ချင်လို့ရတယ်ဘာဖြစ်လို့လဲပရမကထင်ရှားရှိနေတဲ့သဘောဝပညာဆိုတာကတကယ်ထင်ရှားရှိတဲ့တရားမဟုတ်ဘူးတကယ်ထင်ရှားရှိတဲ့တရားမဟုတ်တဲ့အတွက်သူတို့ဟာဉာဏ်နဲ့ဝိပဿနာဉာဏ်နဲ့ကြိတ်ချင်အကြိတ်ချင်သိပြီးတော့ကြာကြာမခံဘူးအဲ့တော့ဒီနေရာမှာဒီယုတ်ကရကလေးတွေကိုဘယ်လိုဓာတ်ခွဲမလဲလို့မေးရင်တော့ခုနကဘောရာပြောက်တာကိုလုံးလုံးမကြည့်ပဲပေါ့ဘောရာပြောက်တာကိုလုံးလုံးမကြည့်ပဲနဲ့လုံးလုံးနှလုံးမသွင်းပဲနဲ့ဓာတ်ကိုသာတစ်ဖက်သာနှလုံးသွင်းရတယ်နှလုံးသွင်းလို့မှဒီတမုံမှဓာတ်လေးပါသဘောမပေါက်ဖြစ်နေခဲ့ရင်တော့ဒီကောလုံးရှုနေကြအတိုင်းခြုံပြီးတော့မာရသဘောရှုလိုက်ကလတ်တစ်ခုမှမာရသဘောရှုလိုက်ရှုလိုက်ထတဲ့ချင်းချင်းတော့ပျောက်သွားမယ်။ပျောက်သွားပြီစင်နောက်တမုံထပ်ပြောင်းပြီးရှုနော်။တကောလုံးမှမာရာရှုလိုက်ကလတ်တခုမှမာရာရှုလိုက်ထက်ခါထက်ခါသာရှုလိုက်နောက်တော့ကလတ်တခုမှမာရာသဘောသွားသဘောပေါက်။မာရာသဘောပေါက်ပြီဆိုလို့ရှိရင်တကောလုံးမှကျန်းတာရှုလိုက်ကလတ်တခုမှကျန်းတာရှုလိုက်နှစ်ခုတိုးကြည့်။နှစ်ခုသဘောပေါက်ရင်သုံးခု။အဲ့ဒီနည်းအားဖြင့်ကလတ်တခုတစ်ခုမှမာကြံလေးပြောချောပေါ့ယောစီဖွဲ့စီပူအေးထောက်တွန်းဆိုတဲ့ဒီသဘော၁၂ခုပြည့်အောင်စိုက်ပြီးတော့စိုက်လိုက်လို့အောင်မြင်မှုရပြီဆိုရင်တော့အဲ့ဒီကလတ်တိုင်းမှာဓာလေးပါစိုက်ပြီးတော့ကလတ်တိုင်းမှာဓာလေးပါစိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့ကလတ်တွေကိုခွဲရန်ချက်လိုက်တဲ့အချိန်ခါမှာကြည်တဲ့ကလတ်နဲ့မကြည်တဲ့ကလတ်နှစ်မျိုးရှိလိမ့်မယ်ကြည်တဲ့ကလတ်တွေကိုဘုရားရှင်ကပတ္တာဒဆိုတဲ့အမည်နဲ့ဟောထားပါတယ်နော်ပတ္တာဒယုတ်အကြည်ယုတ်ဘယ်နှမျိုးရှိလဲ၅မျိုးဇက်ခုပတ္တာဒမျက်စိအကြည်သောတပတ္တာဒနာအကြည်ဂါဏပတ္တာဒနာအကြည်ဇေဝပတ္တာဒလျာအကြည်ကာယပတ္တာဒကိုယ်အကြည်ဆိုပြီးအကြည်တတ်၅ခုဖျားဟောထား
အဲ့ဒီအကြည်ဓာတ်၅ခုထဲမှာကာယပဒါဒကိုအကြည်ကတော့ဒီကိုယ်လုံးအနှံ့အပြားရှိတဲ့ရုပ်ဒီကိုယ်လုံးအနှံ့အပြားရှိတဲ့ရုပ်ဒီဘုဒ္ဓအဘိဓမ္မာနေမှာ၃မျိုးရှိတယ်ကာယအကြည်ဓာတ်ကဲဘာဝရုပ်ကဲဇီဝိဓာတ်နော်ဒါကဒီကိုယ်လုံးအနှံ့အပြားရှိတယ်ထူးခြားတဲ့ရုပ်သာပြောတာပါနော်ဉာဏ်နဲ့ရုပ်တွေကတော့ထိုက်တယ်လို့ဒီကိုယ်လုံးမှာရှိပါတယ်တော့အထက်ကလရုပ်ကတော့ပထမယဘဒိသောဝါယဝနာခဏရတဩဇာခေါ်တဲ့ဒီရှင်မျိုးကတော့မရှိတဲ့နေရာမရှိပါဘူးဒါထူးတာကိုရွေးနှုတ်ပြောတာနော်အဲဒီတော့ဒီယုတ်ကလတွေကိုဓာတ်ခွဲတဲ့အပိုင်းမှာကြည်တဲ့ကလမှာဓာတ်လေးပါမကြည်တဲ့ကလမှာဓာတ်လေးပါစိုက်လို့ရပြီဆိုလို့ရှိရင်တော့အဲ့ဒီမျက်စိနာနာလျှာကိုနှလုံး၆ဌာနလှည့်ပြီးတော့ရှုရတော့ရှုလိုက်တဲ့အချိန်ခါမှာမျက်စိမှာယုတ်ကဘယ်လောက်ရှိသလဲဒါတိတိကျကျသိဖို့မလိုဘူးလားလူအပ်တယ်ဥစ္စနဲ့ဗုဒ္ဓအဘိဓမ္မာကအမတန်တိကျပါတယ်ဖြည့်ဖြံပြီးထားတဲ့ဒေသနာလည်းမဟုတ်ပါဘူးရှုွက်ကလည်းအမတန်တိကျတယ်ဒီတော့ဝိသုဒ္ဓိမေအထက်ကထာဒုတိယအတွက်သံမြေနာ259စာပေ934မှာကမ္မဇံဆိုတဲ့ပုံနဲ့ပတ်သက်ပြီးတော့ဖွင့်ဆိုထားပါတယ်ဒီကမ္မဇံပုံကတော့သမ္မတနာညာဘက်မှာရူပတတကရှင်ဤဆိုတဲ့ရှင်ဤတစ်ခုရှိတယ်အဲ့ဒီရူပတတ္တကရှုနည်းတဲ့မှာအကျုံးဝင်နေတဲ့ကမ္မဇရှုပါနီးစနစ်ကိုအထက်ကရာဆရာတော်ကသတ်မှတ်ပေးနေတယ်အဲ့ဒီရှုပါနီးစနစ်မှာမျက်စိမှာရုပ်ဘလောက်ရှိတယ်ဆိုတာကိုသူကရေးတွက်ပြထားပါတယ်သက္ခုဒွါရသမိဟိသက္ခုကာယဘာဝတတ္တကဝတိနာဒိဋ္ဌကမ္မဇရူပါနီးဥပထမဂာနိပါဏတေတံဥဒ္ဒစေတဟာရသမုဋ္ဌာနာနိသရုဝေတတိတိသရုပဏ္ဏတဟွန်တိသက္ခုဒွါရကိုလှမ်းဆိုင်ကြည့်ပါတဲ့သက္ခုဒွါရမှာဆိုလို့ရှိရင်သက္ခုဓာတကကလကာယဓာတကကလဘာဝဓာတကကလဆိုပြီးတော့ကမ္မဇကလအမျိုးအစား3မျိုးယုတ်ကမ္မဇယုတ်အမျိုးအစား30ရှိမယ်သက္ခုဓာတကကလဆိုတာကဘာပြောတာလဲသက္ခုကသက္ခုအကြည်ဓာတ်ဓာတာက30ကမြောက်ခေါ်တော့ဗောမြောက်ရှိတယ်10ခုမြောက်ရှိတယ်10ခုအကြည်ဓာတ်လည်း10ခုမြောက်ရှိတယ်ကလပကကလအုပ်စုယုတ်တရားအုပ်စုပဲဒီတော့ဒီ10ခုအကြည်ဓာတ်လည်း10ခုမြောက်ရှိနေတဲ့ယုတ်တရားအစုလေးကို10ခုဓာတကကလလို့ခေါ်တော့ဒီ10ခုဓာတကကလက10ခုအကြည်ဓာတ်ကဘယ်လိုနေတယ်လဲလို့မေးတော့ဟိုးလက္ခဏာရတ္တအပိုင်းမှာလက္ခဏာရတပိစုပရပရထံဘိမရူပဘိဂန္ဓာရဟဗုဒ္ဓပဒါဒလက္ခဏံသက္ခုဒီလိုဖွင့်ထားတယ်ရူပယုံရှေ့ရှုရိုက်ခါခြင်းကထိုက်တဲ့ဓာတိလေးပါတို့ကိုကြည်လင်စေတဲ့သဘောဒါကသက္ခုဒီအကြည်ဓာတ်တစ်ခုကိုဖမ်းပြီးဆိုက်လိုက်မျက်စိမှာပေါ့နော်မျက်စိမှာဓာတိလေးပါဆိုက်လိုက်အာလောအမောဖြစ်တော့အကြည်မုံတစ်ခုကိုရွေးချယ်ကြည့်ဒုအကြည်မုံကိုထိုအကြည်မုံနဲ့နိစ္စယကလတ်တစ်ခုမှရှိတဲ့ယူပါယုံဝဏ္ဏတက်ကလေးကိုလှမ်းအာယုံယူကြည့်လိုက်ရင်ထိုဝဏ္ဏတက်ကဒီအကြည်တက်ကိုလာပြီးရိုက်တယ်လားမရိုက်လားစူးစမ်းကြည့်မရိုက်ခတ်ဘူးဆိုရင်တော့အဲ့ဒါဟာစက္ကုအကြည်မဟုတ်ဘူးကာယအကြည်ဖြစ်လိမ့်မယ်အကဲ၍ဒီဝဏ္ဏတက်ယူပါယုံကလာပြီးရိုက်ခတ်နေတယ်ဆိုလို့ရှိရင်တော့ဝဏ္ဏတက်ယူပါယုံရဲ့ရှေ့ရှုရိုက်ခတ်ခြင်းကထိုက်တန်နေတဲ့ဒီအကြည်ဒီစက္ကုအကြည်အဲ့ဒီစက္ကုအကြည်ကဘာလဲလို့မေးတော့လေယူပါယုံရှေ့ရှုရိုက်ခံခြင်းကထိုက်တန်နေတဲ့ဓာတိလေးပါတို့ကိုကြည်လင်စေတဲ့သဘောဝါလေးသာဖြစ်တယ်။တနည်းအားဖြင့်တော့ဓာတိလေးပါတို့ဤကြည်လင်နေတဲ့သဘောလေးပဲနော်။ဓာတ်ကိုလွတ်လို့ရမလား။မရဘူးမရဘူးနော်။ဓာတ်နဲ့ကင်းပြီးတော့ဒီစက္ခုအကြည်ကိုရှုဖို့ဘယ်လိုမှမလွယ်ဘူး။ကြည်နေတဲ့ဘာကြည်တယ်လဲ။ရေကြည်တယ်။ကြည်နေတဲ့ဘာကြည်တယ်လဲ။မှန်ကြည်တယ်။ဟောရေဆိုတဲ့ဝိထုတရမှန်ဆိုတဲ့ဝိထုတရရှိရမယ်။ဘာကြည်တော့ကြည်တယ်ဘာမှမသိဘူးဆိုရင်တော့ဓာတ်ပုံစံသိမှကြအောင်နော်ကြီးတဲ့အထေဝတ္ထုဒရတခုကိုရှိရမယ်အဲ့ဒီပုံစံအတိုင်းပဲဒီမှာဒရကဘာရှိလဲဓာတ်လေးပါပဲဒီတော့ဓာတ်လေးပါတို့ရဲ့ကြီးလင်းနေတဲ့စွမ်းအားလေးသဘောပဲနော်ဒါပေမဲ့ဒီကြီးလင်းမှုသည်ယူပါယုံရှေ့ရှုရိုက်ခတ်ခြင်းကထိုက်တယ်အကယ်၍ယူပါယုံရှေ့ရှုရိုက်ခတ်ခြင်းကထိုက်တဲ့ကြီးနေတဲ့သဘောမဟုတ်ဘူးဆိုရင်တစ်ဖက်ကအကြည်တခုရှိတယ်ဒီမျက်စိမှာဘာကြီးလဲဖွတ်တဘာယုံလို့ခေါ်ဆိုအပ်တဲ့ပထဝီဓာတ်ဒီသောဓာဝါယောဓာတို့လာပြီးရှေ့ရှုရိုက်ခတ်မဲ့အကြည်ပဲဒီတော့ဒီအကြည်နှစ်ခုကိုမျက်စိမှာခွဲထမ်းချရပါခွဲထမ်းချတဲ့အချိန်ကမှယောဂီသူတော်ကောင်းကကြည်တဲ့ကလတ်တစ်ခုကိုဖမ်းပြီးမျက်စိမှာစိုက်ထားကြည်တဲ့အမုံလေးကိုစိုက်ထားပြီးတော့တစ်ဖက်က
Nigaya yogala de kuya, a young girl, a young yulalo, a younger di a jigo la yaka, navy saying di jigo saku jilo dama. That is a go a jibare, gala among da kwaji, but we abo, tezo, wayo, wana, kanda, rada, oza, alse, ana, yada, oza. No, ziwida, saku a ji, saku batara, so you know, saku shilim. The pega de gajira mole de kuku pansida. The pega Eddie Gide Gala and Nigason Gala Masida, but we never pisse, domo, dishonor pisse, domo, why on a pisse, not iron yuji. To but we got domo, to dishoga, domo, to why yoga, di a jidago, lavi, yaka, nee. To put up da amia did it, but we domo, dishon, domo, why yoga, yaka, chinga. Jesu yaka, chinga, tight need di a jilego.Gaya Aji look for it. To Gaya Aji Bandi, Gaya Ajil, Yedo Gilado, Sagusi Nilo, Gaya Tataga, Kala. Taja Ditanama, Divanaku, Buddha Vido. You buy your Jesu Yaka Chinga Taido. Saku Ajil, Sagum Yasido, Yokalago, Saku Tataga Gala look for it, Tatum Vita. Gaya Tataga Gala Jaro. Put up by your battle in this over your Jesu Yaka Chinga Taido, Gaya Ajil, Sagum Yasido, Yokala.အဲ့ဒါကိုကာယတတကကလခေါ်တယ်ဒီလိုနှစ်ခုအဓိပ္ပာယ်နဲ့ရှုွက်တွဲပြီးတော့လုပ်ငန်းလုပ်တတ်အောင်သင်ပေးထားတယ်နော်အဲ့ဒီသင်ပေးထားတဲ့စနစ်အတမျက်စိမှာရှုရမှာဖြစ်ပါတယ်ဒီတော့မျက်စိမှာရှိနေတဲ့အကြည့်နှစ်ခုကိုတော့ခွဲရမ်းချတဲ့စနစ်ပဲကလတစ်ခုတစ်ခုမှာပထဝီအာဘောတိဇောဝါယောခေါ်တဲ့ဒလိဘာရှုနိုင်ပြီဆိုလို့ရှိရင်တော့အဲ့ဒီ6ဌာနစိုက်ပြီးတော့စိုက်လိုက်တဲ့အချိန်ခါမှာကြည်တဲ့ကလမကြည်တဲ့ကလနှစ်ခုမှာမျက်စိမှာလည်းခုနကကြည့်တဲ့ကလကနှစ်မျိုးရှိတော့နှစ်မျိုးလုံးလည်းခွဲတက်ပြီးကလတိုင်းမှလည်းဓာလေးပါစိုက်လို့ရပြီဆိုရင်တော့ဝဏ္ဏအယောင်အစင်းတွန့်ကြည့်ဒါမြင်မိသားပဲဂန္ဓအနတ်ကိုရှုကြည့်အနတ်ရှုဖို့နည်းစနစ်ကတော့ဥစဉ်တို့ရိုးရိုးပြုံးကနေအစအာဓိကမိကအာထုဆပုဂ္ဂိုလ်များအဖို့အနတ်ခံလိုက်ရင်တော့ပြုံးကနေမသိမကွယ်ဖြစ်တတ်တယ်။ဘယ်ကွယ်တဲ့ပုဂ္ဂိုလ်လည်းရှိပါတယ်နော်။မသိမကွယ်များအကင်းဖြစ်ခနေခဲ့ရင်တော့နှာခေါင်းမှာဓာလေးပါဖန်ဆိုင်လိုက်လို့နှာခေါင်းကကြည်နေတဲ့အမှုန်နဲ့ဟုတ်ဦးဇင်းတို့ဒီချင်းခံမှာပေါ့နှလုံးကိုစိုက်လိုက်ရင်တော့နှလုံးမှာပြိုးပြိုးပြတလဲလဲတောက်ပါနေတဲ့ဝိမနောကြီးကိုယောဂီကတွေ့နေပြီဖြစ်ပါတယ်နှလုံးမှာလည်းအကြည်ကတော့နှစ်မျိုးရှိတယ်တစ်မျိုးကတော့အဲ့ဒီနန်းအကြည်လို့ခေါ်လို့ခေါ်ဆိုအပ်တဲ့ဒီဝိမနောအကြည်ပဲသို့တော့အထက်တန်လိနေအထက်ကရာဆရာတော်ကတော့ဒီနန္တရားအလုံးတော့ဖို့အတိစိတ်အလုံးကြီးကြီးတယ်လို့ဒီလိုတော့သတ်မှတ်ချက်ပေးတယ်အကုသိုလ်စိတ်တွေလည်းဘုံရဲ့အကျိုးဆက်ကြောင့်ကြီးပါတယ်ဆိုပြီးတော့ဒီလိုသတ်မှတ်ချက်ပေးတယ်မူလတ္တိကဆရာတော်ကတော့သဘောသဘာဝပဲသဘာဝဝါယံဆိုပြီးသူကဒီလိုတော့ဖွင့်ထားတယ်ကြည်လင်နေတဲ့သဘောဟာတာစိတ်တို့ရဲ့သဘာဝပဲဒီလိုသူကတော့ဖွင့်ထားတယ်ဒီတော့အထက်တန်ကြီးအထက်ကရာဆရာတော်ရဲ့အယူကတော့ဒီဝိဘယ်စိတ်တွေရှိတယ်ဝိဘယ်စိတ်တွေကတော့ဝိဘကဗန္ဓရသူကဒီလိုသုံးထားတယ်အတိတ်ကသူတို့ကိုဖြစ်စေတတ်တဲ့အကြောင်းလူသားတွေအတွက်ကွက်ပြီးပြောရင်ပေါ့နော်အတိတ်ကလူသားတွေကိုဖြစ်စေတတ်တဲ့လူသားတွေတန်တမာတည်ရှိနေတဲ့ဝိဘေနန္တရားတွေကိုဖြစ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့တရားကရေပုံရအဖြစ်တော့ကုသိုလ်တွေရှိကြတယ်နော်အထူးသဖြင့်တော့ဘဝင်ကိုရည်ရွယ်ထားပါတယ်ဘဝင်တို့ပရိသန္တိတို့သုတိတို့ပေါ့နော်အဲသူတို့ကဝိဘကဗန္ဓရအကြောင်းကနေဖြူစင်တဲ့အတွက်အကျိုးတွေလည်းဖြူစင်နေတယ်ကုသိုလ်တရားတွေကတော့သဘာဝဗန္ဓရကုသိုလ်စိတ်တွေကပင်ကိုယ်သဘောအတိုင်းဖြူစင်နေတယ်အကုသိုလ်စိတ်တွေကြတော့ဘဝင်ရဲ့ဘဝင်ကနေတန္တဘဝင်ရဲ့အကျိုးဆက်ကြောင့်ဖြူစင်ပါတယ်ဆိုပြီးသူကဒီလိုသုံးထားတယ်အဲ့ဒီအသုံးအနှုန်းကိုမူလတိကဆရာတော်ကလည်းထောက်ခံပြီးတော့ဖွင့်ပါတယ်သို့တော်လည်းသိအာရဖို့မပေါ်လို့တနည်းတော့သူကထပ်ဖွင့်တာကသဘာဝဝါယံဆိုပြီးသူကဒီလိုဖွင့်ထားတယ်ဖြူစင်နာဒီစိတ်အလုံးရဲ့သဘာဝပဲ။ဒါကြောင့်စိတ်အလုံးမှာကြီးနေပါတယ်နော်။အဲ့ဒီကြီးတဲ့မှာဥစဉ်တို့အတိတ်ကကံရဲ့အနုဘောအရှင်အဝါကအကောင်းရင်အကောင်းလို့ဒီဘဝအကြီးတက်ကလည်းပို့ပြီးတောက်ပါတယ်။အပြောင်းရင်တော့နည်းနည်းမိတ်မယ်။ဒီလောက်ပဲကွာတယ်။အဲ့ဒီတော့ဒီပြုတ်ပြုတ်ပြတ်တလဲလဲတောက်ပါနေတဲ့ဘဝအကြီးလို့ခေါ်ဆိုအပ်တဲ့အကြီးသို့မဟုတ်နန်းအကြီးတက်ကတစ်ခု။အဲ့ဒီနန်းအကြီးတက်ရဲ့ပေါင်းခြင်းမှာဥစဉ်တို့နှလုံးအိမ်အတွင်းမှာလည်းကာယတတကကလတ်ကြီးရှိနေပါတယ်အဲ့ဒီကာယတဏ္ဍကကလကတော့အမုံလေးတွေအနေနဲ့ကြီးတဲ့အမုံပဲအဲ့ဒီအကြီးနှမျိုးနှလုံးမှာလည်းရှိပါတယ်နော်ဒီတော့မျက်စိမှာဆိုလို့ရှိရင်တော့ဇက်ခုအကြီးနဲ့ကာယအကြီးအကြီးနှမျိုးရှိတယ်အဲ့ဒီရှိတယ်လို့ပဲနှာခေါင်းမှာလည်းကာယအကြီးနဲ့ဂါဏအကြီးဆိုပြီးတော့အကြီးတဲ့နှမျိုးရှိတယ်
ရှင်းနေတဲ့အချိန်ခါကျတော့ယောဂိန္ဒရောကောင်းကဒီအနတ္တကုတ်ကိုရှုတော်မယ်ဆိုရင်နှခေါင်းအကြည်တတ်နဲ့ဘဝမနောအကြည်တတ်ကိုပူတွဲပြီးသိသိရတယ်။ဘာဖြစ်လို့ဒီလိုသိသိနေရသလဲ။အကြောင်းပြချက်ရှိပါတယ်။ဒီအနတ္တဒီကာဏဝိညာဉ်ရဲ့တရားလဲမှန်တယ်။မနောဝိညာဉ်ရဲ့တရားလဲမှန်တယ်။ကာဏဝိညာဉ်ဆိုတာကတော့ကာဏအကြည်တတ်ကိုမှီတွဲပြီးဖြစ်ပေါ်သွားတဲ့အတိစိတ်ပဲ။အဲ့ဒီအတိစိတ်ကိုကာဏဝိညာဉ်စိတ်လို့ခေါ်တယ်။အဲ့ဒီကာဏဝိညာဉ်စိတ်ကလည်းဒီအနတ္တကိုသိနိုင်တဲ့စွမ်းအားဘဝမနောကြီးကိုအစွဲပြုတ်ပြီးတော့နှလုံးအိမ်ဟရိယဟုတ်တို့ကိုမှီတွဲပြီးဖြစ်ပေါ်သွားတဲ့ခန္ဓာဒွါရဝိတိစိတ်စတိတ္တိနဲ့နောက်လိုက်မနောဒွါရဝိတိခေါ်တဲ့မနောဒွါရဝိတိစိတ်စတိတ္တိကိုမနောဒွါရဝိတိစတဲ့မနောဒွါရဝိတိနောက်လိုက်မနောဒွါရဝိတိစတဲ့ဒရဏုဒကမနောဒွါရဝိတိစတဲ့မနောဒွါရဝိတိတွေကိုမနောဝိညာဉ်ရတရားတွေလို့ခေါ်ပါတယ်ထို့မနောဝိညာဉ်ရတရားတွေနဲ့လည်းနှမ်းရှုလို့ရတယ်ဝိပဿနာဉာဏ်ဤဟာလဲခန္ဓာယုံကိုအာယုံယူခဲ့ရင်တမနောဝိညာဉ်တရားတွေပဲနော်အနတ်ခန္ဓာယုံကိုနှမ်းရှုလို့ရပါတယ်သို့တော့သန္ဓရာခီးတစ်ချက်မှာသရဝါရီကဝိပဿနာဘက်ကအလေးကျက်နေပြီးတော့ပကတိပတာရကောသာအခြေခံပြီးအသုံးပြုခဲ့တဲ့အလေးထကများနေတော့နှခေါင်းနဲ့အနတ်ခန္ဓာနဲ့အလေးထကပုံများတယ်ဒီနည်းအဖြစ်နှခေါင်းအကြည်ဓာတ်နဲ့အနတ်ကိုနှမ်းအာယုံယူတဲ့အလေးကျင်ကများနေတော့ထိုနှခေါင်းအကြည်ဓာတ်နဲ့အာယုံယူတဲ့အလေးအကျင့်ကိုအကြောင်းပြုပြီးတော့အကူအညီယူပြီးတော့ဒီအနှံ့ကိုရှုနေခြင်းဖြစ်ပါတယ်နော်နောက်ပိုင်းညာကညစ်ကြက်လက်လို့ရှုတတ်သွားရင်တော့နှခေါင်းအကြည်ဓာတ်ကဏ္ဍဝိညာဉ်ရဲ့အကူအညီမရလေမနောဓာရိကဇောဝိတိစိတ်အစဉ်သက်သက်နဲ့သို့မဟုတ်ဝိပဿနာဇောဝိတိစိတ်အစဉ်သက်သက်နဲ့လည်းဒီအနှံ့ကိုနှမ်းရှုလို့ရပါတယ်ဒါကအစအထုတ်စပုဂ္ဂိုလ်အတွက်အနှံ့ကခံလို့မရဖြစ်နေခဲ့ရင်ပြောတာပါနော်ဒီတော့ကဏ္ဍအကြည်ဓာတ်နဲ့ဝိမနောအကြည်ဓာတ်ဘုဒ္ဓသိသိပြီးတော့မိမိရှုခြင်းနဲ့ဒီအနတ်ခန္ဓာယုံကိုလှမ်းပြီးအာယုံယူကြည့်မျက်စိကဖြစ်စေနားကဖြစ်စေနှာခေါင်းကဖြစ်စေ၆ဌာနလုံးဘယ်ကကလတ်ကအနတ်ကိုပဲဖြစ်ဖြစ်လှမ်းအာယုံယူကြည့်အာယုံလို့ရတယ်နော်အဲဒီတော့ကလတ်တစ်ခုကိုတခွဲလိုက်လို့ပထဝီအာဘောဒေဇောဝါယောအစင်းအနတ်၆မျိုးရပြီဆိုရင်တော့အရသာတစ်ခုတို့ရှုကြည့်ကလတ်တိုင်းမှာချိုးခြင်းချိုးမယ်ငန်းခြင်းငန်းမယ်စက်ခြင်းစက်မယ်ခါခြင်းခါမယ်ဖန်ခြင်းဖန်မယ်စသည်ဖြင့်အရသာ၆မျိုးတစ်မျိုးမျိုးတော့ရှင်မြေဓမ္မတာပဲနော်အဲ့ဒီအယတာတမျိုးမျိုးကိုခံကြည့်အယတာကိုရှုလို့မှသဘောမပေါက်ရင်တော့မလုပ်မလဲသူလဲဇင်ဝဝိညာဉ်ရတရားလဲမှန်တယ်မနောဝိညာဉ်ရတရားလဲမှန်နေတဲ့အတွက်ဇင်ဝအကြည်တတ်နဲ့ဘဝမနောအကြည်တတ်ပုတ္တသင်းစီပြီးတော့လျှာမန္တလေးပါဆက်လိုက်အလုံးအမှုန်နေဖြစ်မယ်အဲ့ဒီကကြည်တဲ့ယုတ်ကလအမှုန်နဲ့ယုတ်ကလအမှုန်နေမှာရှိနေတဲ့ကြည်နေတဲ့သဘောနဲ့ဒီဘဝမနောအကြည်နှစ်ခုပုတ္တသင်းစီပြီးတော့ရတ္တယုံကိုပြန်ပြီးအာယုံယူကြည့်လိုက်ခဲ့ရင်ဒီအရတ္တတက်ကလေးပေါ်လာလိမ့်မယ်နော်အစဉ်အနံအယတာခုနှစ်ခုရပြီနော်ဓာလီပါပေါင်းလိုက်တော့ခုနှစ်ခုရပြီဆိုနောက်တစ်ခုကတော့ဩဇာပဲဒီဩဇာတိနည်းနည်းအရှုပ်ရခက်တယ်ကလတ်အထဲမှာရှိတယ်ကလတ်ရဲ့အပြင်ဘက်မှာရှိတယ်တဘာဝတွေမဟုတ်ဘူးကွာကလတ်တစ်ခုအတွင်းရှိနေတဲ့ရုပ်ကိုယ်တတ်ခွဲနေတာဒီတော့ဒီကလတ်ထဲမှာတတ်ခွဲကြည့်လိုက်လို့ချင်းဒီဩဇာလေးကဘယ်လိုနေနေလဲလို့မေးတော့အစီလေးပဲအစီအစေးလေးဖြစ်ပါတယ်ပဟာရဓာဗီတာမင်ဓာကလေးပဲဒီအစီအစေးလေးကနေပြီးတော့နောက်ထပ်ကလအမုံလေးတွေထပ်ထပ်ပြီးထွက်တယ်။ဘယ်အခါမှထွက်တယ်လို့မေးရင်တော့ဟိုအာဟာရစဩဇာရဲ့အပိထောက်ပံ့မှုကိုရတဲ့အခါမှထွက်လာတာနော်။အဲ့ဒီအစီအစေးဩဇာလေးကိုမြင်အောင်ကြည့်ရတယ်။သို့တော့ထပ်ထပ်ထွက်လာတဲ့အမုံလေးတွေဒီဩဇာမဟုတ်ဘူး။အမုံလေးတွေထွက်ပေါ်လာအောင်ပြုလုပ်ပေးနေတဲ့အကြောင်းရင်းလို့ပြောနိုင်တယ်နော်။အဲ့အကြောင်းရင်းဖြစ်တဲ့အစီဩဇာလေးကလားဩဇာပဲ။အစီအနှစ်ကလေးပဲနော်။ပေါင်းလိုက်တော့သဘောတရားဘယ်နှခုဖြစ်သွားပြီလဲ။ရှိခုပထဝီအာဘောဒေဇောဝါယောဟောနကန္တရတဩဇာသဘောတရားရှိခုရပြီကလတ်တစ်ခုမှရှိခုတက်ခွဲနိုင်ပြီဆိုလို့ရှိရင်တော့နောက်တစ်ခုကြီးတဲ့ကလတ်တစ်ခုပဲယူရတော့ဘာဖြစ်လို့လဲကြီးတဲ့ကလတ်တိုင်းမှာတော့ဇီဝိတကအမြဲတမ်းပါတယ်မကြီးတဲ့ကလတ်ကျဇီဝိတပါတာလည်းရှိတယ်မပါလည်းရှိတယ်နှစ်မျိုးဖြစ်နေတယ်ဒါကြောင့်ကြီးတဲ့ကလတ်တစ်ခုကိုယူပါအဲဒီတော့မျက်စိကကြီးတဲ့ကလတ်တစ်ခုကိုယူပြီးတော့ထိုကြီးတဲ့ကလတ်မဆက်ခုအကြည့်ပါတဲ့ကလတ်ပဲဆိုကြစို့နော်ဒီတော့ဒီအကြည်လေးကိုစိုက်တယ်လို့အကြည်လေးကိုအယောင်လေးကလည်းရဲခိုင်းတော့ဒီအကြည်ဟာဇက်ကိုအကြည်ဆိုတော့နားလည်ပြီအဲ့တော့ကြီးနေတဲ့သဘောလေးနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ယောဂီတော်ကောင်းကခုနကဩဇာအထိယောက၈ခုကြီးနေတဲ့သဘောလေးတစ်ခုနဲ့ပေါင်းလိုက်တော့၉ခုဒါတွေ့ပြီးသားပဲကျန်နေတာကသင်္ချန်ကြီးနဲ့ပြောရင်တော့ဇီဝိတပဲဘာဖြစ်လို့လဲကြီးတဲ့ကလတ်မှာသဘောတရား၁၀ခုတည်းပိုတာမရှိဘူးဒါကြောင့်ဒီဇီဝိတကိုသဘောပေါက်ရေးအတွက်အဲ့ဒီကိုမျိုးကိုထက်ခတ်တက်ကသိသိလိုက်ရင်ဒီဇီဝိတဟာသဘောပေါက်လာတတ်တယ်။သဘောမပေါက်ရင်တော့အဲ့ကြီးနေတဲ့ကလအမှုန်ထဲမှာပဲတတိချာချာ
Leon is a net dechajiva. Leon is a main name of Yantomari trauma. No? Anna Bana never Yantomari trauma. The money Leon is already got the Agonari Gadigala Monema, the Leon is one at Tosa Vici. Gala Monema, and then she needed the Vavali to cook drilling. Lojani. Loja Bido Duga, and then she needed so early to cook. Toto, this Loja Mudi, Balo Halelo, me and Duga. Jan needed. Galadu, Yodigo, Jan Sonsho, Pinina. Give a Galadakuga Yodia Zivitaga, Hova Galadakuma, Yodigo, Sonsho Tamu, Mohoku. Galadu Yogoda, Sonsho. Papil and Duga, Sonsho, Lelo, me and Zivita Bare, Yogla did the Gamaza Yodi, Alum Pija Bare. Adiga, Ganyo Pit. Did a good Yana need a breather digger at the Connessa Shibi, Sujazu. Mimiroya, the Zivida away by Pinida, the Yodi, Nandigo, Weaver, Yon Nandigo, Pibo Zida, a Jonian Pit, Gango, Mimido, Berunga, Turonga, Relu, Mino, Nibon, Conezer, Jehova, Turonga, Sado, Lekayam, no? Papilo, eh? Divo, you build on a Ganjo, Divo, Yonan, Kanangava, Weaver, Kanangava, Yanida, Mohobu. I think I've used a build on getting Ganjo, Yagero. Gansore, Migan, that me fit it, Gamaza, yo. ยุคเดียดนี่ตึกพี่တော့ဝေးกว่านี่မိဘမရှိတဲ့ကလေးသူငယ်လေးတူဦးကိုဘေးကပုံကိုတယောက်ကအသက်ရှင်ရဲ့အတွက်ဝင်ပြီးတော့ဆောင်းလျှောက်ပေးရတယ်လို့ဒီကမ္မဇယုတ်ကလေးတွေကလည်းမိခင်ဖြစ်တဲ့ကံနဲ့ဝေးกว่านี่တဲ့အတွက်ဒီဇီဝိတာကနေပြီးတော့ဖြစ်ပေါ်တဲ့အချိန်ကနေမပြတ်ခင်အတွင်ဆောင်းလျှောက်ပေးတယ်ခုနကဘေးကလူကနေဒီကလေးကိုဆောင်းလျှောက်ပေးတယ်ဆိုတာကလည်းဘယ်အချိန်ကဆောင်းလျှောက်
မရတော့ခုဒီလဲဒီတိုင်းပဲဒီမှာလဲကမ္မဇယုတ်ဖြစ်လာပြီတဲ့နောက်မပြတ်ခင်အတွင်းလေးသူကစောင့်ရှောက်ပေးတာပြတ်သွားပြီတော့သူ့တောင်းကိုဂုံသွားတာသူလည်းရောပြတ်သွားတယ်နော်အဲ့ဒီစောင့်ရှောက်နေတဲ့သဘောလေးနဲ့အသက်ရှင်နေတဲ့သဘောလေးကိုဒီကလတ်ထဲမှာမြင်အောင်ကြည့်တော့ကြည့်လိုက်လို့သဘောပေါက်ပြီဆိုရင်တော့ဒါကလတ်တစ်ခုမှသဘောတရား10ခုရသွားပြီပြီးတော့ရက်စီမှာဆိုကြပါစို့နော်ခဏကပြောခဲ့တဲ့အတိုင်းဇက်ခုတန်ကကလတ်ကြည်နေတဲ့ကလတ်ကလေးအမှုံလေးတစ်ခုဘေးနဲ့ကကလတ်အမှုံနဲ့ဖမ်းဆက်လိုက်လို့ရှိရင်ကလတ်အမှုံမှာရှိတဲ့အယောင်ကဒီအကြီးကိုလာပြီးရိုက်ခတ်နေပြီဆိုရင်ပေါ့ဒါဟာဇက်ခုတန်ကကလတ်ဓာခွဲတော်သဘောတရား10ခုဘေးနဲ့ကကြည်နေတဲ့ကြည်နေတဲ့ကလတ်ဘေးနဲ့ကကလတ်ကကြည်ချင်းချင်းမကြည်ချင်းနေမာတဲ့သဘောတစ်ခုဖမ်းဆက်လိုက်သို့မဟုတ်ဒီစောသို့မဟုတ်ဝါရောက်ပေါ့တစ်ခုခုဖမ်းဆက်လိုက်လို့သောပရဝိတေသောဝါယောဓာတ်တခုကဒီအကြည်ဓာတ်ကိုလာပြီးရိုက်ခတ်နေပြီဆိုရင်ဘုဒ္ဓဘာယုံရိုက်ခတ်ခြင်းကခံရတဲ့ဒီအကြည်ကကာယအကြည်ကာယအကြည်ပါတဲ့ကလကကာယဓာတ်ကကလဓာခွေရင်သဘောတရား10ခုနောက်တစ်ခုရှုခွက်ခက်ထာကဘာလဲဆိုတော့ဘာဝယုတ်ပဲဘုဒ္ဓဘိဓမ္မာလာနေတဲ့ဘာဝယုတ်က6ဌာနလုံးမှာရှိတယ်မျက်စိနာနာလျာကိုနှလုံး6ဌာနလုံးမှာရှိတဲ့အတွက်မျက်စိမှာလည်းဘာဝယုတ်ကရှိတယ်နော်ရှိနေတော့ဒီဘဝရောက်ကိုဘယ်လိုရှုမလဲလို့မေးရင်တော့ခေါင်းကမကြည်တဲ့ကလတ်တက်ခုမျက်စီမှာရွေးချယ်လိုက်ရွေးချယ်ပြီးတော့ဓာတ်ခွဲကြည့်ပထဝီကနေဩဇာအဋ္ဌိသဘောတရား၈ခုပဲတွေ့တယ်ဆိုရင်တော့လွတ်လိုက်နောက်တစ်ခုဆက်ကြည့်ကြည့်လိုက်တဲ့အခါဒီမကြည်ပုံထဲမှာထက်ခါတက်ခါကြည့်လိုက်လို့ဇီဝိတာကိုလိုက်ရှာလိုက်လို့သဘောပေါက်ပြီဆိုရင်တော့အဲဒီဇီဝိတာရှိတဲ့ကလတ်တက်ခုကိုနည်းနည်းရွေးချယ်လိုက်ရွေးချယ်ပြီးဇီဝိတာပါနေတဲ့ဒီကလတ်ထဲမှာဘဝရောက်ရှိမရှိစမ်းစစ်ကြည့်တချို့ဘဝရောက်ရှိတယ်တချို့မရှိဘူးဘာဖြစ်လို့လဲဇိဝိတနဝကကလဇိဝိတလင်ကိုကုမျိုးရှိတယ်ကလတ်ဒီကြတော့ဘာဝယုတ်မပါတော့ဘူးဇိဝိတအထိကိုကုပဲရှိတယ်ဘာဝတတကကလတ်ကြတော့ဇိဝိတလည်းပါတယ်ဘာဝယုတ်လည်းပါတယ်ဆယ်ခုအထိရှိတတ်တယ်ဒါကြောင့်အဲ့ဒီဇိဝိတတဲ့အခိမပါခဲ့ရင်ဘာဝယုတ်ကဘယ်လိုမှမရှိဘူးကြည့်တော့ဇိဝိတကိုမိမိကရှုတာပြင်ဖြစ်တဲ့အတွက်မကြည့်တဲ့အမှုန်နေတဲ့မှာဇိဝိတပါနေတဲ့ကလတ်အမှုန်ကိုလိုက်ပြီးရှာဖွေရတယ်ရှာဖွေလိုက်တဲ့အချိန်ခါမှာမကြည့်တဲ့ကလတ်ထဲမှာဇိဝိတကိုတွေ့ပြီးဆိုရင်တော့ဘဝရုပ်ကိုဆက်လက်ပြီးရှာဖွေကြည့်မတွေ့ခင်ရင်တော့ဒါဇိဝိတနောကကလပဲတွေ့ခင်မယ်ဆိုရင်တော့အဲ့ဒီမှာဘဝထတကကလလို့ဒီလိုသတ်မှတ်ရအဲ့တော့ဒီဘဝကဘယ်လိုနေလဲလို့မေးတော့ယောက်ျားဆိုယောက်ျားလို့တိလောက်တဲ့ကျန်းတဲ့အမှတ်အသားလေးတစ်ခုအဲ့ဒီမှာတွေ့လိမ့်မယ်အမျိုးသမီးဆိုလို့ရှိရင်လည်းအမျိုးသမီးလို့တိလောက်တဲ့ပျော်ပျော်နှူးညံ့နေတဲ့အမှတ်အသားလေးတစ်ခုအဲ့ဒီမကြည့်တဲ့အမှုန်ထဲမှာတွေ့လိမ့်မယ်နော်အမှုန်နေရဲ့ပြင်ဘက်မှာမရှိဘူးသို့တော့ဒီဘဝရုပ်ကိုယောဂီတော်များများကိုဥစဉ်သူတေသနာပြုကြည့်တယ်ဆိုကတော့တော်တော်ခမ်းများများတူညီနေတဲ့အပိုင်းတော့ရှိပါတယ်နော်တချို့ကြတော့ဒီ
your young needed the Baba, swan ingo, tinning sashadi, doing it. Eddie, your young needed the Baba, swan in it. Yosha Bido, the Chojaro Neneleho, a mule the miller, dilute, a ma adali de cuckoo, a Buddha Bido, doing it. Toda, Nakulonga, do need to Hanedu, money. The sugar, my darling, got the woman of your young Nunya needed the Baba Little Cuckoo, eh? The little Baba, the Baba Linja, and you'll meet the Lama Pifula. Yogi got good in sense in Gia. The Baba Linja, and you'll meet Pinny, the veil, the Baba, you know, the Baba, you had the little dog, the little sugar kit, no? Did a child and a loma do I see? Yes, in Malaysia, Nalasid, and the Conlasid, Shalasid, the Golasid, and the Lonasid.ဒါကြောင့်ဒီယုတ်ဒီရှားဖွေးတဲ့အထက်မှာသူကအရှိဝခက်တဲ့ယုတ်တခုဖြစ်နေတယ်အလုံးစုံသောယုတ်တရားတွေကိုအယောင်အဆင်းအဖြစ်လည်းကောင်းအကြောင်းတရားအဖြစ်လည်းကောင်းဟုတ်တိုင်းမှဆိုမသိခင်ရင်လည်းမဖွေနေပါဘယ်လို့မှမဆိုင်ဘူးလို့မြတ်စွာဘုရားကမဟာဂောဘာလကအတုဒ္ဓမှာအတိအကျဟောထားပါတယ်နော်ဒါကြောင့်ဦးဇင်းတို့သာသနာတော်မှာမဉ္ဇဏဖွညာနိဗ္ဗာန်ရသည်တဲ့အောင်တို့တဲ့စီကကြီးပွားခြင်းကအလိ
Prisida, Namaruga, Prisida, Yamay Mandali, Yonah Shuama, Pipare. We bother about young, you know, the yoke a duty, the Elisa Doka, Nada, Lakana, you don't, and Demi, you want to that thing, but take down the art, Mamma, the Nat Yogi, Pinny. Taja Drogo, we bother about young in a Chanat Takiam. You're a city go the Brahma, Lakana, you don't, and Demi, we bother not Shuam, no? Taja Udo, the Gum Yasima, Saku Dadagala, Gaya Dadagala, Bava Dadagala, Gala, don't you yavi, so in the Gamazayo. Drogo, Yai Afino, Gamazayo Lube. Yai in it like Antava. Papillo Yai Viola, beg and Josraga, Mimiga, Gunny Chingam, and shoot and his song aga. Machi devo, Yogo, they did it, a bang lobe, she did it. Piaho did not go Yogi Utu, a bunch of video, Daganyo fit a Yogi Velo, Yai Matataro. Beg and your fitted Ragara, Bizia Briga, Yavain and China, and to Bizia Briga, Yavain Yoga, Chingam, and Digango, the Pampiambi, Shafu Mapit. Pinto, not the same to be missing my Shiva Maga Palelo, me. Uba Tamagani Bana. Did the Udu say Dahara the Motanani is do with the Disru Bana da Hondi Udu Zayo, Sedezayo, Harazayo, Sovido, Yoga, Yoga Amusa, Domio, Yo Musaga, Nasetli. Gonaga Gamaza Yodega, Domze. Naya Bonaido, Mazene, Lisside, Little Yidab Yatavare, a deep jab. The choga, Yunasa Shiva, the Ditanaga, Yazima, Yoga, Naza lay down, she needed a Pelu Hari Malamadi, who so the choga Madido, and we van jack. No? And take it out of here. So much, Janet, Longan Gwengo, the Boma Bolo, Johnny Dava, no? The Boma was in a good Shin Jala, no? Nanet Dolly Matine. Yo, amuse us, Ragaro, Diniama. Look, Quera, Gamaza Yoga, don't say she did, Citiza Yoga, she, Uduza Yoga. ဟာရဇယုတ်ကရှေ့ပေါင်းလိုက်တော့90လေးဒီလိုတတ်မှတ်ပေးတာဟိုအသိဉာဏ်ကြမ်းမှာရည်တော့ပြရတယ်ရုပ်နဲ့ဆက်ရှိပါဆိုတာကတော့သဘောတူရအကုန်လုံးကံစိဥဒ္ဓအဟာရလို့မခွဲတော့ဘဲနဲ့သဘောတူရအကုန်လုံးပေါင်းလိုက်တယ်ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့အခုဒီမှာလဲမျက်စီမှာရုပ်12မျိုးပဲရှိပါတယ်ပထဝီအာဘောဒေဇောဝါယောအစင်အနအယတာဩဇာ၈ခုဇီဝိတယေပေါင်းလိုက်တော့ခုခုစက္ခုအကြီးနဲ့ပေါ
Tavina Gunaga, Gala Amusa, like Quaran Chalay, eh? Gala Amusaga, Chaumu, Yomusa, Nazeli, Lodilu Pure. Pure and Kanjara Yogi Drago and Nina, Diniama, Sinizayo, Kalu Shumle. Shumon Ditanama, then beat it, cynically to Kugaro. D. Saint, D. Sinizayo, Pusay, Nina, Saint Diga, Pesay, Lu, me, you know. Yibunya Abhibo, no? Yibunya Lubet, the Papa. Hariya Udo go, me do be people need it. စိတ်တန်းစိတ်တန်းဒီစိရိဇာယောဂကိုဖြစ်စေနိုင်တဲ့အစွမ်းအားရှိတယ်အဲ့ဒီမှာပရိသန္တိစိတ်ကတော့မဖြစ်စေနိုင်ဘူးဒါတော့သဘောတူကြတယ်ဇုနေစိတ်ကဇိရိဇာယောဂကိုဖြစ်စေသလားမဖြစ်စေဘူးလားဆိုတဲ့အချက်နဲ့ပတ်သက်လို့တော့ကျန်ခံများမှာအချိအချစကားများနေကြပါတယ်ဟန္တာပုဂ္ဂိုလ်တို့ရဲ့သုတိစိတ်ကတော့စိရိဇာယောဂကိုမဖြစ်စေနိုင်ဘူးဆိုတာတော့အလုံးသဘောတူလက်ခံကြတယ်ဟန္တာမဟုတ်တဲ့ဉ
ကားများနေသေးတယ်နော်ကဲထားပါတော့အဲ့ဒါလောက်အထိပိုက်စိတ်တက်ပြီးယောဂီကလည်းရှုနေရမယ်လုပ်ငန်းခွင်တော့မဟုတ်သေးဘူးကိုရှုရမှာကစိရိစာယုတ်ကိုမြင်အောင်ရှုမယ်အပိုင်းဒီတော့ဒီစိရိစာယုတ်ကိုဖြစ်စေနိုင်တဲ့စိတ်တွေဒီဘယ်စိတ်လဲဆိုတာကိုသဘောပေါက်ရင်တော့အကျဉ်းစားအဖြစ်တော့နှလုံးအိမ်ဟရိယဝုဒ္ဓကိုမှီတွဲပြီးဖြစ်ပေါ်နေတဲ့စိတ်တက်စိတ်တက်ဒီစိရိစာယုတ်ကိုဖြစ်စေနိုင်တယ်ဒါကတော့အကျဉ်းစားအဖြစ်မှတ်တာနော်အဲ့ဒီစိတ်နေတဲ့မှာဘဝင်စိတ်လည်းပါပါတယ်ဝိတိစိတ်တွေလည်းပါကြတယ်စိတ်တဲ့ခန္ဓာတစ်ခုသည်စိရိစယုတ်ကလပေါင်းများစွာကိုဖြစ်စေနိုင်တဲ့အစွမ်းအားရှိတယ်အိပ်ပျော်နေတုန်းလည်းဖြစ်နေတာပဲနိုးနေတုန်းလည်းဖြစ်နေတာပဲဘယ်ချိန်ကမှမဆိုစိတ်တဲ့စိတ်တဲ့ကအမြဲတမ်းစိရိစယုတ်ကိုဖြစ်စေနိုင်တယ်ဒါကြောင့်ကိုယ်ကျင်ချက်ချင်းကိုယ်လို့ရတယ်ဆန့်ကျင်ချက်ချင်းဆန့်လို့ရတယ်ဒီစိရိစယုတ်တွေရှိတယ်ကြီးကျင်ချက်ချင်းကြီးလို့ရတယ်မျိုးလုံးနဲ့ဖွင့်လိုက်လို့ရတယ်နော်စိတ်ဉာဏ်ရုပ်တွေကအမြဲတမ်းဖြစ်နေတယ်ဖြစ်နေတဲ့အချိန်ခါကျတော့ရှုခွက်ကဘယ်လိုရှုမလဲလို့မေးရင်ဒီယောဂီသူတော်ကောင်းကဒီ6ဌာနမှာလှည့်ပြီးတော့ကြည်တဲ့ကလတ်မကြည်တဲ့ကလတ်တွေကိုဓာတ်ခွဲ့တက်တလောက်ဓာတ်ခွဲ့တက်ပြီးဆိုရင်ထိုယောဂီသူတော်ကောင်းကဘဝင်မနောအကြည်ကိုတွေးပြီးသားဖြစ်နေပြီဘဝင်မနောအကြည်ကိုတစ်ဖက်ကစိတ်ဆိုင်ထားစိတ်ဆိုင်ပြီးတော့လက်ညှိုးလေးတစ်ချောင်းကိုွေးလိုက်ဆန်းလိုက်လှုပ်ကြည့်ကိုွေးခြင်းနဲ့စိတ်ဆန့်ခြင်းနဲ့စိတ်ကိုမြင်အောင်ကြည့်ပါဘဝင်မနောကြည်မှသာစိတ်ကစိုက်တာလက်ကိုမစိုက်နဲ့။ကိုယ်ကျင်တဲ့စိတ်ဆန့်ကျင်တဲ့စိတ်ကလေးကိုမြင်အောင်ကြည့်လိုက်လို့ဒီစိတ်ကလေးကြောင့်စိရိစယုတ်တွေတဖွာဖွာဖြစ်နေတာကိုမြင်အောင်တဆင့်တက်ပြီးကြည့်။စိတ်ကအကြောင်းတရားစိရိစယုတ်ကအကျိုးတရားအဲ့ဒီစိတ်ကြောင့်ဖြစ်တဲ့ယုတ်တွေဒီရေပုံရအဖြစ်ပေါ့နော်။ရေပုံရတော့မဟုတ်ပါဘူး။နှိမ့်ဆက်နှိမ့်ဆက်အမြဲတမ်းအဖြစ်သူတို့ကမကြည့်ကြဘူး။မကြည်တဲ့အတွက်ဒီမကြည်တဲ့အမှုံလေးတမှုံကိုဓာတ်ခွဲကြည့်ပထဝီအာဘောတေဇောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုတွေ့လိုက်မျက်စိနာနှာခေါင်းလျှာကိုနှလုံး၆ဌာနလုံးအကုန်လုံးပြတ်နေအဲဒီလိုပြတ်နေတဲ့အတွက်ကြောင့်အဲ့ဒီစိတ္တဇယုတ်ကဖြစ်မှုကိုယောဂီတော်ကောင်းကမြင်ပြီးဓာတ်လက်ခွဲတတ်ပြီးဆိုရင်တော့နောက်တစ်ဆင့်တက်လိုက်ဥဒ္ဒဇယုတ်အဲ့ဒီမှာရှုခွက်အတင်ပေးတယ်ဥဒ္ဒခေါ်တာကတော့ဥစဉ်တို့ယုတ်ကမဋ္ဌာန်းဇာလေးနဲ့ချပြီးတော့ပြပေးမှတချို့ယောဂီတွေသဘောပေါက်မှာခုနကကမ္မဇယုတ်တိုင်းမှလည်းဥဒ္ဒဆိုတာကဟိုဒီဇောဒကိုခေါ်တယ်လူရင်းလေးကဘာကိုဥဒ္ဒခေါ်လဲဒီဇောဒဒီနေ့ယာတိဥဒ္ဒပူတယ်ဒီနေ့ယာတိဥဒ္ဒအေးတယ်ပူရာအေးရာကိုဥဒ္ဒလည်းခေါ်တယ်ပူရာအေးရာကိုဒီဇောလို့လည်းခေါ်တယ်ဒီတော့ဒီသောကြောင့်ဖြစ်တဲ့ယုတ်လို့မသုံးပဲဥတုကြောင့်ဖြစ်တဲ့ယုတ်လို့ဒီလိုသုံးထားတယ်ဥတုသမုဋ္ဌာန်ဆိုပြီးတော့ဒီလိုသုံးထားတယ်ဒီသောသမုဋ္ဌာန်လို့မသုံးဘူးဒါကတော့ဝါဟာရတစ်မျိုးပေါ့နော်အဲ့ဒီဥဒ္ဒဇယုတ်ကိုရှုတော်မယ်ဆိုလို့ရှိရင်ယောဂီသူတော်ကောင်းကဒီသောတက်ကိုပြန်ဖမ်းရမှာဖြစ်တယ်ဒီတော့ဒီဒီသောကဘယ်ဒီသောလဲလို့မေးရင်တော့ကလတ်တိုင်းကလတ်တိုင်းမှာဓာလိဘာပါတယ်ဓာလိဘာထဲမှာပထဝီအာဘောဒီသောဝါယောဒီသောတက်ပါတယ်အဲ့ဒီဒီသောတက်ကိုဖမ်းဆက်ရမှာ